သစ္စာတရားတော်ကိုမဟုတ်သိမိမနာကြမီတရားပန်ရှင်ဖြစ်တော်မူသောတမင်ညိုပြားရှင်ကိုရောမြတ်ကြီးအားနမောတတသုံးခြင်းဖြင့်ရှ िख ုကိုရောလိုက်ကြပါအောင်ဆိုနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တတမင်ညိုပြားရှင်ကိုရောမြတ်ကြီးအားနမောတတသုံးချိန်ပြင်ရှိခိုးပြီးတဲ့နောက်ကျေးဇူးတော်ရှင်အက္ကမဟာပန္တိတမဂုစရဘုရားကြီးညာတော်အားပူဇော်တော်အားဖြင့်ဆရာတော်ဘုရားကြီးခန္ဓာအောင်မချမီရေးဆက်တည်ကုန်းခဲ့တော်မူလနှစ်ပြလင်္ကာဒိဋ္ဌိပြုတ်လင်္ကာတို့ဖြင့်ဆရာတော်ဘုရားကြီးညာတော်အားပူဇော်လိုက်ကြပါအောင်ဆိုမူလနှစ်ပြဒေသနေကုလေကုအလောသင်္ကာ12ပါးတေကုမြာနှင့်သုံးပါးအစနေယမူလဘောသုံးပါးနှင့်အာလသုံးပါးချင်းရ20ဤရှိသွဲကိုအလွယ်ကျင်းမတိစေအပ်သည်တန်တရာမလူကြောင့်တည်ဝိဇာနှင့်တဏယင်ကံဘုဗဒံကံကြောင့်ယုံနံပေါ်အပင်မမျိုးမျိုးမအပင်အမြင်မပြဆက်စပ်သည်ဟံကံကြောင့်နံယုတ်နံယုတ်ကြောင့်ကံအပံပံဖြစ်ပြန်နည်းအလျောဓမ္မတကြာစသည်များကသင်္ချာပြုပြင်စီရင်ပန်စဉ်အကြောင်းရင်းကြောင့်လူနာများစွာတတ္တဝါတို့ဖြစ်လျာမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မြောတာတုတုတာယရှင်ဤသာသနာတော်နှင့်2568ခုနှင့်ကောဇာတဂရီ1386ခုနှစ်ဝါကောင်လပြည့်ကျော်14ရက်နေ့ညနေပိုင်း9:00အချိန်ဖြစ်ပါတယ်။ယနေ့ညနေပိုင်းယောဂီပုံတို့အားဥစဉ်တို့ဂျေဇုဆမတ်တရားတော်ကပရိစ္ဆေသမုပ္ပါဒ်သင်္ဏတရားပါတရားတော်ပါလေ။ပရိစ္ဆေသမုပ္ပါဒ်သင်္ဏတရားပါဗျာ။တန်တရာကြီးကရှိလာတဲ့နေ့အမြမိဘဆွေမျိုးညတကာဆိုရာမတော်ဘူးတဲ့သူမရှိကြသည်မို့ယောဂီလူစုံတို့တွေသည်တန်တရာတကြောမှာဝိပဿနာတရားတွေကိုကျူးစားမထုတ်ခဲ့လေတော့ကြည်စံကုဘောတကွေ့မှာပြန်ပြီးတော့မဆုံရဘူးလားဆုံရပါတယ်ခင်ဗျာယောဂီလူစုံတို့ဘောတကွေ့ပြန်ဆုံတွေ့ရတာသည်တစ္ဆာတိကဲလို့လားမတိကဲလို့လားတိကဲလို့ပါခင်ဗျာခေတ္တဆာမတိဆိုပါနောင်မလဲလို့ပတိစ္ဆာသမုပ္ပတ်နောင်မလဲခဲလို့တန်တရာတခွင်မှာခန္ဓာအစင်နဲ့လင်ရတယ်ဆိုတာကိုကြောင့်ကိုဖြစ်စဉ်လို့ခေါ်တယ်ပရိစ္ဆေသမုပ္ပတ်ကိုနားမလည်ခဲ့လို့ဒါကြောင့်ဘုရားရှင်လိုချင်မဟုတ်ဆိုတော့ဘင်ကြီးပရိစ္ဆေသမုပ္ပတ်ကိုတခါတခါမတွေကိုနားလည်အောင်သေချာရှင်းပြဟောပြပေးပါတယ်ဘာဖြစ်လို့လဲဆိုရင်အကြောင်းကျိုးနားလည်စေဖို့တဲ့အကြောင်းကျိုးနားလည်မှယုံနံကွဲမယ်တဲ့ယုံနံကွဲမှအစွဲတွေပြုတ်မယ်အစွဲပြုံးမှဝိပဿနာအလုပ်ကိုအာထုတ်နိုင်မယ်။ဒီလိုဆိုရင်ယောဂီတွေဆိုတော့ဘာလို့ဝိပဿနာအလုပ်ကိုအာမထုတ်နိုင်သေးတာလဲဆိုရင်အစွဲတွေမဖြုတ်နိုင်သေးလို့တဲ့။ဘာလို့စွဲတွေမဖြုတ်နိုင်သေးတာလဲဆိုရင်အရှိယုံနံဆိုပြီးတော့တေချာကွက်ကွက်ပြပြမတိသေးလို့လေ။အရှိယုံနံဆိုပြီးတေချာကွက်ကွက်ပြပြဘာကြောင့်မတိတာလဲဆိုရင်နဲ့အကြောင်းကျိုးပရိစ္ဆေသမုပ္ပါဒ်ကိုနားမလည်သေးလို့တဲ့။ဘုရားရှင်လိုချင်မဟုတ်စရိယဒီလိုဟောခဲ့ပြောခဲ့ပါတယ်။ဒါကြောင့်ယောဂီတို့စနုတွေတန်ត្រာတစ်လျှောက်လုံးပိကက်ကက်လုံနေတယ်။တန်ត្រာတစ်လျှောက်လုံးအဆွဲများနေတယ်။တန်ត្រာတစ်လျှောက်လုံးဒုက္ခတွေကရုံမထွက်နိုင်တာဒီတဲ့။အကြောင်းကျိုးလို့ခေါ်တဲ့ပဋိစ္စသမုပ္ပါဒ်ကိုနားမလည်ခဲ့လို့ဘုရားရှင်လိုချင်မဟုတ်စရိယပဋိစ္စသမုပ္ပါဒ်ကို1နှစ်3လေးဆိုပြီးအကွက်၄ခွက်နဲ့ပြခဲ့ပါတယ်။မူလနဲ့ပြသစ္စာနဲ့ကု၄ခုလောအင်္ဂါ၁၂ပါး၃ပါးဆက်ဝတ္တဝါနဲ့ကာလ၃ပြချင်းရ20ဆိုပြီးတော့ဤရှစ်တွင်လည်းတေချာရှင်းပြခဲ့ပါတယ်
မူလနဲ့ပြဝိဇ္ဇတဏအလျားရေးထားပြီးတော့ဒါဟာတန္တရာလေချောင်းပဲဆိုပြီးတော့လေသိချာရှင်းပြခဲ့ပါတယ်။ဒါကြောင့်ယောဂီတို့စတို့တွေအရေးကြီးဆုံးကကိုယ်ကြောင့်ကိုယ်ဖြစ်စဉ်ကိုသိအောင်လုပ်ရပါလိမ့်မယ်။ကိုယ်ကြောင့်ကိုယ်ဖြစ်စဉ်မှာသိအောင်မလုပ်သေးရင်တန္တရာအရှိကြီးလဲရမယ်တဲ့။ဒီကိုယ်ကြောင့်ကိုယ်ဖြစ်စဉ်မှာမသိသေးရင်လည်းအတုတ္တဝါပုထုဇဏောတဲ့။အတုထဝပုထုဇဏောဆိုတော့ဘာကိုပြောရလဲဆိုတော့အတုတဝအကြံမြင်ဘ ਹੁ တုတအတိညာမရှိရင်ပုထုဇဏောတဲ့ပုထုဇဉ်ဘဝကမလွတ်နိုင်ဘူးတဲ့ပုထုဇဉ်ဘဝကအတုတဝဆိုတာကအကြံမြင်ဘ ਹੁ တုတအမြုံမြင်ဉာဏ်ပညာမရှိတာကိုပြောတာပုထုဇဏောဆိုတာလောဘဒေါသမောဟအပြည့်တွေပဲဝင်နေမတိုးနေမဲတဲ့ပုထုဇဉ်ဘဝကမလွတ်နိုင်ဘူးတဲ့ဒီလိုဆိုရင်ယောဂရုဇဏောဆိုတာတုတဝအရိယတဝကောဘလို့ပြောလဲတုတဝအရိယတဝကောတုတဝပညာနာနဲ့ပါနာနဲ့ပညာနာနဲ့တစ္ဆာတရားကိုနာနိုင်စွမ်းရှိကုန်တော်တဲ့အရိယတဝကောအရိယရိတရားကိုလိုက်နာမှတ်သားကြင်ကြံအားထုတ်ကုန်တော်တဲ့တစ္ဆာတရားကိုပညာနာနဲ့နာနိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တွေတည်တာလေရင်အရိယာတို့တက်လှမ်းတော်တဲ့နေရာဖြစ်တဲ့နိဗ္ဗာန်ကိုဝိပဿနာတရားကြိုးစားအားထုတ်ပြီးတော့အရောက်လမ်းနိုင်မှာလို့ပြောတယ်။အာတုတဝပုထုဇဏောအကြမ်းမြင်ဘုသူတညာညောင်မြင်မရှိရင်တစ္ဆာလေးပါးကိုနာနိုင်စွမ်းမရှိဘူးတဲ့။တစ္ဆာလေးပါးကိုနာနိုင်စွမ်းမရှိရင်အဲ့ဒီပုဂ္ဂိုလ်ကပုထုဇဉ်ဘဝကမလွတ်နိုင်ဘူးတဲ့တုတဝအရိယတဝကောတဲ့ပညာနာနဲ့သစ္စာတရားကိုနာနိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တွေတည်တာလည်းရင်အရိယတဝကောအရိယတို့တက်လှမ်းတဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်ဝိပဿနာအလုပ်ကိုကြိုးစားအားထုတ်လုပ်နိုင်မှာအဲ့တော့ယောဂရုဇနုဆိုတာကပုထုဇဉ်ဘဝနဲ့မနေချင်ဘူးလေအရိယဖြစ်ချင်တဲ့ဆိုရင်သစ္စာတရားကိုနာနိုင်စွမ်းရှိရမယ်အရိယာဖြစ်ခြင်းတစ္ဆာတရားကိုနာနိုင်စွမ်းရှိရမယ်တစ္ဆာတရားကိုနာနိုင်စွမ်းရှိပြီဆိုရင်အဲ့ဒီဘုကအကြမြင်ဘ ਹੁ တုတဉာဏ်ညောမြင်ရသွားပြီလေဒီရဲ့ရှင်းအောင်ပြောရင်အိုနာတိကိုကြောက်သွားပြီအိုနာတိကိုအိုနာတိကြောက်သွားမှာတော့အိုနာတိမရှိတဲ့နိဗ္ဗာန်ရောက်အောင်အရိယာတဝကောတဲ့အရိဟာတို့ကြင့်ကြံအောင်တဝိပဿနာတရားကိုကြိုးစားအားထုတ်တော်မှာဘောကိုယောဂရဇနရဲ့ခန္ဓာကြီးကအိုနာတိမရှိဘူးလားရှိပါတယ်ဗျာအေးအိုနာတိသူများတောင်းခဲ့တာလားကိုယ်တိုင်တောင်းခဲ့တာလားတိုင်တောင်းခဲ့တာပါဗျာဒီလိုအိုမန်နာမန်တေမန်တင်ဒီအိုနာတိခန္ဓာကြီးအတိတ်ကဘယ်တောင်းခဲ့မလဲမတိလို့တောင်းခဲ့တာဘာလို့တောင်းခဲ့တာမတိလို့တောင်းခဲ့တာပါဗျာဒါဆိုယောဂရဇနမတိတောင်းနေပေါ့မတိလိုက်တောင်းလိုက်အိုနာတိရလိုက်မတိလိုက်တောင်းလိုက်အိုနာတိရလိုက်မတိလိုက်တောင်းလိုက်အိုနာတိရလိုက်လေဘဝခန္ဓာတွေလည်းအမျိုးစုံပြီလို့ပြောတာနော်ဗျမခန္ဓာနတ်ခန္ဓာလူခန္ဓာပယ်လေးပုံသားတို့ခန္ဓာစုံနေပြီလို့ပြောတယ်30ပုံနေရာနဲ့ခြေဆန့်ပြီးတော့မရောက်ဘူးတဲ့ပုံဘဝဆိုတာမရှိဘူးတဲ့ပြက်နောက်ဘယ်ပုံသွားကျင်သေးတော့ဒီမှာအ í တော်တင်းစင်ဘယ်ပုံမှသွားကျင်တော့လူပုံတော့အဆင်ပြေလားမပြေဘူးနော်လူပုံနေရတာအဆင်မပြေဘူးလူပုံကဒုက္ခများတယ်နော်ဘုံမှန်လျင်ဒုက္ခများတာပဲဗျနော်လူဘဝကြတော့လူဒုက္ခပေါ့နတ်ဘဝကြတော့နတ်ဒုက္ခပေါ့ဗျမဘဝကြတော့ဗျမဒုက္ခပေါ့တော်သေးတယ်သူကတိဘဝဒုက္ခမို့နော်အပယ်လေးပုံစားဆိုရင်တော့ပြီးရောဒုက္ခတိဒုက္ခပိုးဆိုးတာဦးဗျနော်ဟောတော့လူပုံဆိုတာသာသနာနဲ့ကြုံလို့ယုံထွက်ရင်လွတ်နိုင်တယ်တဲ့လူဘဝသာသနာနဲ့ကြုံလို့ယုံထွက်ရင်လွတ်နိုင်တယ်ဒီဒုက္ခကလွတ်နိုင်တယ်လို့ပြောတာလွတ်အောင်ကြိုးစားရင်လွတ်တာပေါ့လွတ်အောင်ကြိုးစားရင်ကိုယောဂီတို့တစ္ဆာတရားကိုနာနိုင်စွမ်းမရှိဘူးလားရှိပါတယ်ဗျာတစ္ဆာတရားကိုနာနိုင်စွမ်းရှိတဲ့ပုဂ္ဂိုလ်ကဥပဒနာတရားအထောက်ရင်နိဗ္ဗာန်ရဲ့တကားဝမှာခြေဆုံရနိုင်ပြီတစ္ဆာတရားကိုနာနိုင်စွမ်းရှိသူကဝိပဿနာတရားအထောက်ရင်နိဗ္ဗာန်တကားဝမှာခြေဆုံရနိုင်ပြီဘေဒကဝဝိမံဒကဝပါဗျာခုယောဂီတို့သစ္စာတရားကိုနာနိုင်စောမရှိဘူးလားရှိပါဗျာဝိပဿနာတရားလည်းလက်တွေ့အားထုတ်ခွင့်မရဘူးလားရှိပါဗျာဘေဒကဝမှာခြေဆုံရက်နိဗ္ဗာန်တကဝမှာခြေဆုံရက်ရက်ချင်းရက်နိဗ္ဗာန်တကဝမှာခြေဆုံရက်နိုင်အောင်ကြိုးစားမှာပေါ့အိမ်တကဝခြေဆုံရက်တာတော့နေတိုင်းတော့တကယ်ဥစားဝင်အိမ်တကဝခြေဆုံရက်တာတော့နေတိုင်းနိဗ္ဗာန်တကားဝါတာနေတိုင်းခြေဆုံမရနိုင်တာဗျာเนาะ
15 မိနစ်တရားအားထုတ်ရင်အဲ့15မိနစ်ကနိဗ္ဗာန်တကားဝါကိုခြေဆုံးရက်နေတာပဲ။နာယောတရားအားထုတ်ရင်နာယောကနိဗ္ဗာန်တကားဝါကိုခြေဆုံးရက်နေတာပဲ။တဏှာဤတရားအားထုတ်ရင်အဲ့ဒီတဏှာရနိဗ္ဗာန်တကားဝါမှာခြေဆုံးရက်နေတာပဲ။ယောဂီတို့အိမ်တကားဝါတာနေတိုင်းခြေဆုံးရက်နေတာ။နိဗ္ဗာန်တကားဝါကိုခြေဆုံးရက်ဖို့ကြတော့မနဲ့ကုတ်ကပ်ပြီးတော့လောက်ရတာဗျ။နော်။တခါတလေတရားမထိုင်ဖြစ်တဲ့ရက်တွေတောင်မရှိဘူးလား။ရှိပါတယ်ဗျာ။ဒါဆိုအဲ့ဒီနေ့နိဗ္ဗာန်တကားဝါမှာခြေဆုံးမရက်ဖြစ်ဘူးပေါ့။အဲ့ဒါလို့နေရအများကြီးပဲ။မများဘူးလားများလား။များပါတယ်ဗျာ။ညောင်မကြီးတော့တည်တော်ဝင်။တော်မင်းမင်းကြီးတော့နော်။ပြုံးစီပြုံးစီလုံးမနေနဲ့ဗျာ။အဲ့ဒီအပြုံးနေရဘာမှအသုံးမကျဘူး။ဘယ်တကားဝါခြေဆုံးရက်နိုင်ရမလဲ။နိဗ္ဗာန်တကားဝါနိဗ္ဗာန်တကားဝါခြေဆုံးရနိုင်မယ်ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြဆုံးတခါမြင်မုံဆုံးတော့ရင်အဲ့ဒီပုဂ္ဂိုလ်ကနိဗ္ဗာန်တကားဝါတခါခောက်လို့သောတာပန်တည်ပြီတဲ့ဗျာနိဗ္ဗာန်တကားဝါကိုခြေဆုံးရနိုင်မှအဲ့ဒီနိဗ္ဗာန်တကားကိုခောက်နိုင်မှနိဗ္ဗာန်တကားကိုရည်ကြည်တယ်ဗျအိမ်တကားခဏခဏခောက်မနေနဲ့ခောက်ချင်းခောက်နိဗ္ဗာန်တကားခောက်မယ်ကောက်ချင်းကောက်အဲတကိုင်းကိုနေလည်းအသိပါတယ်ဗျတကိုင်းဥတောင်လည်းဆိုသိတယ်နော်အိမ်တကားကိုမခောက်ချင်တော့အိမ်ထဲမှာဒုက္ခတွေစုပြုံရှိလို့ငါမခောက်လည်းဒုက္ခတွေရှိတာပဲငါခောက်လည်းဒုက္ခတွေရှိတာပဲတဲ့အိမ်ထဲကနိဗ္ဗာန်တကားကိုခောက်နိုင်မှယောဂီတို့စလို့ဒုက္ခကလွတ်မှာနိဗ္ဗာန်တကားခောင်းနိုင်မှာဒါလည်းနိဗ္ဗာန်တကားကိုခြေဆုံးရနိုင်မှာခောင်းနိုင်မှာလေနိဗ္ဗာန်တကားနဲ့အလှမ်းဝေးနေရင်ဘယ်လိုလုပ်လှမ်းခောင်းနိုင်မှာတော့အာရကြီးမောက်လဲမှာပေါ့နိဗ္ဗာန်တကားကိုခြေဆုံးရနိုင်မှာအဲ့ဒီနိဗ္ဗာန်တကားကိုတခါမြင်တခါမုန်းတခါဆိုရင်တောက်ကနဲ့ခောက်လိုက်တဲ့နိဗ္ဗာန်တကားကြီးတခါပွင့်လာလို့ပြောတယ်နိဗ္ဗာန်တကားကြီးတခါပွင့်ရင်သောတာပန်တည်မယ်နိဗ္ဗာန်တကားဤတခါပွင့်ရင်နောက်တကနှကမြေနှကမို့နှခါဆုံးနိဗ္ဗာန်တကားတောက်စုတ်ခောက်ပြီးဖွင့်လိုက်နိဗ္ဗာန်တကားဤနှခါပွင့်သွားရင်တကားတကံတီမာရဲ့ဗျနောက်တကသုံးကမြေသုံးကမို့သုံးကဆုံးနိဗ္ဗာန်တကားဤထက်ပွင့်သွားရင်အနာကံတီမာလို့ပြောတယ်ဒီခန္ဓာကိုညာနေကြည့်လေးကမြေလေးကမို့လေးကလည်းဆုံးသွားရောနိဗ္ဗာန်တကားဤအပြီးပွင့်သွားဤနောက်ထပ်ဖွင့်เสียခောက်เสียခြေဆုံးရက်เสียမလိုတော့ဘူးတဲ့ဗျခန္ဓာထဲမှာရှိတဲ့ကိရိတာတွေကိုလေးချက်လေးမနဲ့အပြီးပယ်ပြီးသွားရင်နိဗ္ဗာန်တကားကလည်းခြေဆုံးရက်ဆရာလည်းမလိုတော့နိဗ္ဗာန်တကားလည်းခောက်ဆရာမလိုတော့ဘူး။ဘာပြည့်လို့လဲဆိုနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီ။နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပါဗျာ။ဒီထီသွားမှာနော်ဒီထီသွားမှာနော်အစွဲတွေနဲ့ရစ်ပန်နေလို့မရဘူးပြီ။တသံတရားလုံးဆွဲလာတဲ့အစွဲတွေကအခုထိပါလာတော့ပဲ။ယောဂီတို့စလုံးခုတိပါလာတော့မယ်နေတိုင်းနေတိုင်းယောဂီတို့စလုံးနေထိုင်နေတာကတန်တရားနဲ့စိတ်မချမှု။ဘာနဲ့ဘာနဲ့တန်တရားနဲ့စိတ်မချမှုပါဗျာ။အဲ့တန်တရားနဲ့စိတ်မချမှုကတခြားကြောင့်လာတာလားအစွဲကြောင့်လာတာလား။ဆက်ဆံပါဗျာ။အစွဲကြောင့်တန်တရားတွေလာနေတာအစွဲကြောင့်စိတ်မချမှုတွေလာနေတာ။ဒါယောဂီတို့စလုံးရဲ့စိတ်မှာဖြစ်နေကြတာပဲလေ။ဒါအစွဲကြောင့်ဖြစ်နေတာ။ဝဒနာတရားကြိုးစားအားထုတ်နေတဲ့ပုဂ္ဂိုလ်ကတန်တရားတွေရှင်းသွားမယ်စိတ်မချမှုတွေကင်းသွားမယ်ဝဒနာတရားကြိုးစားအားထုတ်ရင်တန်တရားတွေကင်းသွားမယ်ကြောက်ရပြောတာပဲနော်တန်တရားတွေရှင်းသွားမယ်စိတ်မချမှုတွေကင်းသွားမယ်ဒါဆိုဘဝဟာလွတ်လပ်သွားတယ်အခုယောဂီတွေစလို့ဘာလို့ဒီဘဝကြီးကအနှောင့်ဖွဲ့နဲ့မလွတ်လပ်သေးတာလဲဆိုတန်တရားနဲ့စိတ်မချမှုတွေရှိသေးလို့ပါနေပါနဲ့တရားနဲ့စိတ်ချမှုတွေရှိလို့ပါဗျာဒီအမေကြီးမေကြီးပါလားအခုချိန်ကြီးရှိတော့တန်တရားနဲ့စိတ်မချမှုเนาะတမှုရရှိမယ်တန်ရောစဉ်ရှိမယ်အဆွယ်ပွားရှိမယ်အတွေ့တာရှိမယ်မီးလေးတွေရှိမယ်အဲ့ဒါတန်တရားနဲ့စိတ်မချမှုပဲအဲ့ဒီတန်တရားနဲ့စိတ်မချမှုတွေရှိနေသမျှများနေသမျှတိုးနေသမျှအဲ့ဒီဘုက္ခဝိပဿနာအလုပ်လုပ်တဲ့နေရာမှာအနှောက်အယှက်အတားအဆီးအပိတ်ပင်ဖြစ်နေတာတဲ့အနောက်ရှက်တာစီပိတ်ပင်ဖြစ်နေတာတရား15မိနစ်ထိုင်လို့မရအောင်နိုင်ခွက်ထိုင်လို့မရအောင်တဏှာကြီးထိုင်လို့မရအောင်အဲ့ဒီတန်တရားနဲ့စိတ်မချမှုကဝိပဿနာလမ်းကြောင်းပေါ်မတက်နိုင်အောင်နိဗ္ဗာန်တကောက်မှာခြေဆုံးမရနိုင်အောင်နိဗ္ဗာန်တကောက်ကိုမခောက်နိုင်အောင်တားဆီးထားမယ်ပိတ်ပင်ထားမယ်ကာကွယ်ထားမယ်ပိတ်ဆို့ထားမယ်နေတိုင်းအရှုံးပေါ်တာနော်နေတိုင်းအရှုံးပေါ်တာလူဘဝရဲ့အရှုံးဆိုတာဒါပြောတာဗျသာသနာနဲ့တွေ့ပြီးတော့နော်ဝိပဿနာအမျက်မှရအောင်ကြိုးစားအာမထုတ်နိုင်သေးရင်တော့အဲ့ဒီပုဂ္ဂိုလ်ကနေတိုင်းရှုံးနေမှာပဲတဲ့အဲ့တော့ဒီကမာကြီးတော်တည်တင်းစိတ်ကိုကြောင့်ကိုပြည့်စင်ကိုသိဖို့ရည်ကြီးတယ်ဗျနော်ပေါ့ပေါ့ဆတ်ဆတ်နေတယ်ဆိုတာပမာဒာများလို့
ပေါ်ပေါ်ဆာဆာနေတာပမာဒဆိုတာမှတ်ပါသူတော်ကောင်းတရားကိုမေ့နေတာပမာဒဆိုတာသူတော်ကောင်းတရားကိုမေ့နေတာတာယသမီးစီဝါကြီးကြမမေ့ဘူးတဲ့ပြเนาะရှင်းနောက်မှန်မှန်ပြောင်းမြန်လို့တာအဝိဇ္ဇာရှင်းနောက်မှန်မှန်ပြောင်းမြန်လို့တာအဝိဇ္ဇာတဲ့တာကျန်ရုပ်လူစံတော်ဘဝဆက်တဲ့တန်ត្រာဆက်တဲ့ပမာဒသူတော်ကောင်းတရားကိုမေ့လျော်မှုနဲ့နေခဲ့ကြတာတန်ត្រာလည်းကြောင့်တာယသမီးစီဝါကြီးရှာဤဘွေငယ်ဤဆောင်ဤကြောင့်မမေ့ဘူးအဲ့တော့ပြောတာရှင်းနောက်မှန်မှန်ကြောင်းမြန်လို့တာအဝိဇ္ဇာလို့ပြောတာအဲ့တော့ကိုကြောင်းကိုပြည့်စင်ကိုတိအောင်လို့ဖို့အရေးကြီးတယ်အဲ့တော့ကိုကြောင်းကိုပြည့်စင်လို့ခေါ်တဲ့ပရိသတ်သမုပ္ပါအကျင်လေးသွားမယ်ပြီးရင်အကျေသွားမယ်နော်သစ္စာတရားဆိုတာပရိသတ်သမုပ္ပါအကြောင်းကျိုးနဲ့ကင်းလို့မှမရတာလေယောဂီဥစ္စံတို့ဆိုတာလည်းအကြောင်းကျိုးနဲ့သွားနေတာဘာနဲ့သွားနေတာတရားနာကျင်တာကအကြောင်းတရားလက်တွေ့တရားနာတာကအကျိုးတရားနော်သွားတာကအကြောင်းတရားရောက်တာကအကျိုးတရားထမင်းစားကျင်တာကအကြောင်းတရားထမင်းစားနေတာကအကျိုးတရားရေတောက်ကျင်တာကအကြောင်းတရားရေတောက်နေတာကအကျိုးတရားအတင်းပြောကျင်တာကအကြောင်းတရားငုတ်တုတ်ထိုင်ပြီးပြောနေတာကအကျိုးတရားအကြောင်းတရားနဲ့အကျိုးတရားပါအကြောင်းကျိုးကင်းတဲ့နေရာမရှိဘူးရဲ့အကြောင်းကျိုးကင်းတဲ့နေရာရှိသလားမရှိပါဘူးဒါကြောင့်လောကဆိုတာအကြောင်းကျိုးနဲ့သွားနေတာလောကဆိုတာအကြောင်းကျိုးပြတ်ခြင်းသလားပြတ်ခြင်းနဲ့ဆိုရင်လောကုတ္တရာနယ်ပဲကုအကြောင်းကျိုးပြတ်ခြင်းလောကုတ္တရာနယ်ပဲကုလောကဆိုတာအကြောင်းအကျိုးနဲ့သွားနေတာလောကဆိုတာအကြောင်းရှိရင်အကြောင်းဖြစ်ရင်ဒီလိုသွားနေတာလောကဆိုတာအကြောင်းတည်းအကျိုးတည်းအကြောင်းတည်းအကျိုးတည်းမယမနာသွားနေတာဒီအကြောင်းကျိုးလို့ခေါ်တဲ့ပဋိစ္စသမုပ္ပါဒ်မယမနာသွားနေတာဒီအကြောင်းကျိုးလို့ခေါ်တဲ့ပဋိစ္စသမုပ္ပါဒ်ဒါဆိုယုတ်လူစံတို့လဲနေတာပေါ့ပါလုံးနေတာတချို့ကအပြင်သွားရင်လဲနေတာတချို့ကအိမ်ထဲမှာလဲနေတာတချို့ကအလုံးလုံးရင်လဲနေတာတချို့ကအိမ်ရင်လဲနေတာအိမ်တွင်ပရိသတ်သမုပ္ပတ်အလဲသွားတဲ့ပရိသတ်သမုပ္ပတ်အလုံးလုံးတဲ့ပရိသတ်သမုပ္ပတ်အိမ်နေတဲ့ပရိသတ်သမုပ္ပတ်လဲနေတာလို့ပြောတယ်ပရိသတ်သမုပ္ပတ်ဆိုတာလဲနေတာလဲတော့မမူလားတအမူမိုက်တော်တည်တော်ရမူးပြီတော်တော်မူးနေပြီနဲ့တူတယ်နော်အကြောင်းကျိုးပရိသတ်သမုပ္ပါဒ်နဲ့လဲနေရတာအခုတော့တော်တော်မူးနေပြီနော်အသက်50ဆိုရင်50တိလဲခဲ့ရတာပဲ60ဆို60တိလဲခဲ့ရတာပဲနေတိုင်းလဲနေတာဒီအကြောင်းကျိုးနော်တန်ត្រာဆိုတာမူးနောက်အောင်လဲတာလို့ပြောတယ်တန်ត្រာဆိုတာမူးနောက်အောင်လဲတာဘလို့လဲတာလဲဆိုရင်ဤရှစ်တွယ်နဲ့လဲတာလို့လဲတာယောဂီတွေစတို့တန်ត្រာထဲမှာမူလနှစ်ဖြာနဲ့လဲလေတယ်တစ္ဆန်၅ခုနဲ့လဲလေတယ်၄ခုအလွန်နဲ့လဲလေတယ်အင်္ဂါ၁၂ပါးနဲ့လဲလေတယ်၃ပါးအဆက်နဲ့လဲလေတယ်ဝါ၃ဝါနဲ့လဲလေတယ်ကာလ၃ပြာနဲ့လဲလေတယ်ချင်း120နဲ့လဲလေတယ်အစုံလဲခဲ့ပြီအကုန်လဲခဲ့ပြီအကြောင်းကျိုးကလေစုံနေပြီကုန်နေပြီအကြောင်းကျိုးကအခုလဲလဲနေစဲလဲနေတော့လဲချောင်းနေလုတ်တုံးမဲ့ရက်ချောင်းဖြတ်ချောင်းတာယောဂီတို့ဝိသနာဉာဏ်နဲ့အကြောင်းကျိုးကိုမရက်နိုင်သေးတာလေလဲချောင်းကတော့လုတ်တုံးပဲအခုဘုရားရှင်တို့ကြောင့်မိုးစရိယကိုချောင်းကိုပြစ်စင်ကိုတိသွားပြီဆိုရင်ကြောက်လန့်တန်ဝေကဉာဏ်နေရင့်တန်လာပြီးတော့လဲချောင်းမလုတ်တော့ဘူးတဲ့ရက်ချောင်းလုံးမှာပါကြောင်းလုံးမှာဒီလိုဤရှိတဲ့အကျင့်လေးသွားတာပေါ့မူလနှစ်ဖြာဆိုတီမာဝိစာနေတေနာသစ္စာနှစ်ခုဆိုတီမာသမုဒိယသစ္စာဒုက္ခသစ္စာမူလသစ္စာဒုက္ခသစ္စာလေးခုလောဆိုတီမာဣတိယောတောပိစုဝေယောတောပိစုဝေယောတောနာမေတုတောအင်္ဂါ12ပါးဆိုတီမာတေကိုများနဲ့ဆိုတိမဝိစာဆိုရာမတိရာကိုခေါ်ပါသည်သင်္ခါရဆိုရာပြုလုတ္တာကိုခေါ်ပါသည်
ဝိညာဉ်ဆိုရာအတိစိတ်ကိုခေါ်ပါသည်နာယုတ်ဆိုရာသွားခြင်းနာကနသွားရဟံကယုတ်စားခြင်းနာကနစားရဟံကယုတ်အိတ်ခြင်းနာကနအိတ်တဲ့ဟံကယုတ်အခိုင်းသမားကနအလုသမားကယုတ်သလာယရဏဆိုရာမျက်စိနာနာလျာကိုစိတ်ပါတာဆိုရာတွေးထီတာကိုခေါ်ပါသည်ဝေဒနာဆိုရာခံစားတာကိုခေါ်ပါသည်တဏှာဆိုရာနှစ်သက်တာကိုခေါ်ပါသည်ဥပါရံဆိုရာဆွဲလန်းတာကိုခေါ်ပါသည်ကမ္မဘဝဆိုရာအတိပြုလုတာကိုခေါ်ပါသည်ဇာတိဆိုရာပဋိသင်္တိနေတာကိုခေါ်ပါသည်စရာမရဏဆိုရာဘူတိတာကိုခေါ်ပါသည်ကေသုံးပါးဆက်ဆိုသည်မှာသင်္ခါရနဲ့ဝိညာဉ်တဆက်ဝေဒနာနဲ့တဏှာတဆက်ကမ္မဘဝနဲ့ဇာတိတဆက်နှစ်ရက်မူလဆိုရာတဏှာနဲ့အဝိဇ္ဇာကိုခေါ်ပါသည်ဝသုံးဝါဆိုသည်မှာကိလေသာဝေမဝိမာရဝကိလေသာဝသုံးပါးဆိုသည်မှာဝိဇ္ဇာတဏှာဥပါဒံကမ္မောနပါဆိုသည်မှာသင်္ခါရနှင့်ကမ္မဘဝဝိပါကောင်းရှိပါဆိုသည်မှာဝိညာဉ်ဉာဏ်ကာယနာပါဒဝိရမသာတိသာမေနာဥပါရတိဘဝကာလသုံးပြဆိုသည်မှာလွန်လေပြီးသောတိတ်ကာလယခုပြည့်စက်ပစ္စုပန်ကာလခြင်းရ20ဆိုသည်မှာသိတော်ခြင်းမှာပါသိတော်ပန်ကြိုးခြင်းမှာပါသိတော်ပန်ကြောင့်ခြင်းမှာပါနာတဲ့ကြိုးခြင်းမှာပါဒေကြောင့်ခြင်းမှာပါဆိုသည်မှာဝိသနာတဏ္ဍာဥပါဒံဘဝသိတော်ပန်ကြိုးခြင်းမှာငါပါဆိုသည်မှာဝိညာဉ်ရဲ့ယုတ်တာယနာပါတာဝိရဏသိတော်ပန်ကြောင့်ခြင်းမှာငါပါဆိုသည်မှာတဏ္ဍာဥပါဒံဘဝနာဂကြိုချင်းဟာငါးပါးဆိုသည်မှာဝိညာဉ်ရုပ်ကာယရဏပါဒဝေဒနာပရိစ္ဆေသမုပ္ပါဒ်ကွယ်အားဖြင့်ဘယ်နှကွယ်ရှိတကွယ်လျင်ဘယ်နှပါငါးလေးလီဒီရှိသွေကိုအလွယ်ကျက်မှတိစေအတိတန္တရာမလူချောင်းဒီကဲအချင်းပြီးတော့ကျက်သွားမှာပေါ့မူလနှပြဆိုသည်မှာဝိဇ္ဇာနဲ့တဏမတိတာကဝိဇ္ဇာဉာဏ်တာကတဏမတိတာကဝိဇ္ဇာကြာဉာဏ်တာကတဏမတိတာကဝိဇ္ဇာသိမ့်ပိုက်ဉာဏ်တာကတဏမတိတာကဝိဇ္ဇာသူမှမပေးဉာဏ်တာကတဏမတိတာကဝိဇ္ဇာစုတ်ကင်ထားဉာဏ်တာကတဏမတိတာကဝိဇ္ဇာမခွဲနိုင်တာကတဏမတိတာကဝိဇ္ဇာမခွာနိုင်တာကတဏမတိတာကဝိဇ္ဇာပေကက်ကက်လုံနေတာကမတိတာကဝိဇ္ဇာဒီအိမ်တဲကမထွက်နိုင်တာကဝိဇ္ဇာနဲ့တဏဘာနဲ့ပြာတန်တရာရဲ့ရေတောင်းမြစ်နကွာတခြားလားဝိဇ္ဇာနဲ့တဏလားခန္ဓာကိုယ်လဲစေတဲ့အကြောင်းနကွာတခြားလားဝိဇ္ဇာနဲ့တဏလားပိဿတမှုပရဲ့ဆန်ကွာတခြားလားအဝိဇ္ဇာနဲ့တဏလားဝိဇ္ဇာနဲ့တဏသည်တန်တရာရဲ့ရေတောင်းမြစ်နှစ်ခုအဝိဇ္ဇာနဲ့တဏသည်ခန္ဓာကိုယ်လဲစေတဲ့အကြောင်းအဝိဇ္ဇာနဲ့တဏသည်ပဋိစ္စသမုပ္ပါယ်ရဲ့အစနှစ်ခုဒါကြောင့်အဝိဇ္ဇာနဲ့တဏသည်ဘာနှစ်ဖြာအဲ့ဒီမူလနှစ်ဖြာဝိဇ္ဇာတဏကြောင့်လဲတန်တရာမလဲရဘူးလားမူလနှစ်ဖြာပြီးတော့ဒေသနှစ်ခုကဲပြောကြည့်မယ်သမုဒယဒေသဒုက္ခဒေသသမုဒယဒေသဒုက္ခဒေသစင်ရဲ့ကြောင့်မှန်ပါသစ္စာစင်ရဲ့ကြောင့်မှန်ပါသစ္စာစင်ရဲ့ကြောင့်မှန်စင်ရဲ့ကြောင့်မှန်ပါသစ္စာစင်ရဲ့ကြောင့်မှန်ပါသစ္စာအတိတ်တော်ကပါသစ္စာလုတ်ခဲ့အတိတ်တော်ကသမုဒယသစ္စာတီးပြီးလုတ်တာလားမတီးပဲလုတ်တာလားမတီးတာကလုတ်ခဲ့တာကမတီးတာကပြောခဲ့တာကမတိရာကကြံခဲ့ရာကမတိရာကညာမပါပဲလှုပ်တာကမတိရာကမစီစစ်ပဲလှုပ်တာက
ဝိဇ္ဇာပစ္စယသံသာကြောင့်လားဆင်းရဲကြောင့်လားဆင်းရဲကြောင့်မဟုတ်ဘာသစ္စာဝိဇ္ဇာသင်္ကာရဆင်းရဲကြောင့်တမှုရိယသစ္စာလို့တော့ဘာသစ္စာယဒုက္ခသစ္စာဆိုတော့ဆင်းရဲချမ်းသာကြောင့်လားဆင်းရဲကြောင့်လားဆင်းရဲကြောင့်ဆိုတော့ခန္ဓာဘယ်နှပါဘာခန္ဓာငါးပါးဆင်းရဲကြောင့်ဒုက္ခသစ္စာလို့မသိတော့ဒီခန္ဓာကိုမခင်ဘူးလားခင်တာကဆွေလန်းတာကအာထုတ်တာကတဏှာဥပါဒံကမ္မဘောတိချမ်းသာကြောင့်လားဆင်းရဲကြောင့်လားဆင်းရဲကြောင့်မို့ဘာသစ္စာတဏှာဥပါဒံကမ္မဘောဆင်းရဲကြောင့်သမုဒယသစ္စာလို့တော့လေးကွယ်မှာဘာသစ္စာယဒုက္ခသစ္စာဆိုတော့ချမ်းသာကြောင့်လားဆင်းရဲကြောင့်လားဆင်းရဲကြောင့်ဆိုတော့ခန္ဓာပနပအတိတ်တော်ကဘာသစ္စာလို့ခဲ့ပိစုတ်ပါမှာဘာသစ္စာယတခါပိစုတ်ပါမှာဘာသစ္စာထက်လို့အနာကမှာဘာသစ္စာယသမုဒိယသစ္စာလို့လိုက်ဒုက္ခသစ္စာယလိုက်သမုဒိယသစ္စာလို့လိုက်ဒုက္ခသစ္စာယလိုက်အဲ့ဒါလို့သစ္စာနှစ်ခုနဲ့လဲတန်တရာမလဲရဘူးလားသစ္စာနှစ်ခုပြီးတော့လေးခုအလွာကဲပြောကြည့်မယ်တိတ်ချောင်းတလွာကဲအတိတ်ကြောင့်တလာတော့တခြားနဲ့နေကြတာလားအဝိဇ္ဇာသင်္ခါရနဲ့လားမတိရာကလုခေရာကဝိဇ္ဇာသင်္ခါရသည်ဘယ်အကြောင်းအတိတ်ကြောင့်အတိတ်ကြောင့်မို့ဘာသစ္စာကဲသမုဒိယသစ္စာမှာပါရရှိဝိဇ္ဇာသင်္ခါရဝိဇ္ဇာသင်္ခါရသည်ဘယ်အကြောင်းအတိတ်ကြောင့်ကြောင့်ဘယ်ကျိုးဖြစ်ပစ္စုပ္ပန်ကျိုးဖြစ်ပစ္စုပ္ပန်ကျိုးမှာပါရရှိဝိညာဏံယောတလယရဏပတ္တဝေရဏဝိညာဏံယောတလယရဏပတ္တဝေရဏသည်ဘယ်အကျိုးပစ္စုပ္ပန်အကျိုးပစ္စုပ္ပန်ကျိုးမို့ဘာသစ္စာဒုက္ခသစ္စာမှာပါရရှိဝိညာဏံယောဝိညာဏယောတလာယရဏဖတဝေရဏသည်ဘယ်အကျိုးပိစုတ်ပံအကျိုးကြောင့်ဘယ်ကြောင့်ဖြစ်ပိစုတ်ပံအကျောင်းမှာပါရရှိဒေနာဥပါဒံကမ္မဘဝဒေနာဥပါဒံကမ္မဘဝသည်ဘယ်အကျောင်းပိစုတ်ပံအကျောင်းမို့ဘာသစ္စာကေတမုရိယသစ္စာမှာပါရရှိဒေနာဥပါဒံတဏှာဥပါဒံကာမဘဝသည်ဘယ်အကြောင်းပစ္စုပန်ကြောင်းကြောင်းဘယ်ကျိုးဖြစ်ကဲနာကကျိုးမှာပါရရှိဇာတိစရာမရဏဇာတိစရာမရဏသည်ဘယ်အကျိုးအနာကကျိုးအနာကကျိုးမို့ဘာသစ္စာဒုက္ခသစ္စာမှာပါရရှိဇာတိစရာမရဏဇာတိစရာမရဏသည်ဘယ်အကျိုးနာကကျိုးသည်ပဲကြောင်းကြောင်းဖြစ်ကေပစ္စုပန်ကြောင်းမှာပါရရှိကနာဥပါဒံကမ္မဘဝသည်ပဲအကြောင်းပစ္စုပန်ကြောင်းမို့ဘာသစ္စာမုရိယသစ္စာမှာပါရရှိကနာဥပါဒံကမ္မဘဝသည်ပဲအကြောင်းပစ္စုပန်ကြောင်းသည်ပဲကြောင်းကြောင်းဖြစ်ကဲပစ္စုပန်အကျိုးမှာပါရရှိဝိညာဏံယုတ်တလာယရဏဖတဝေရဏသည်ဘယ်အကျိုးပစ္စုပန်အကျိုးမို့ဘာသစ္စာဒုက္ခသစ္စာမှာပါရရှိဝိညာဏံယုတ်တလာယရဏဖတဝေရဏသည်ဘယ်အကျိုးပစ္စုပန်အကျိုးသည်ဘယ်ကြောင်းကြောင်းဖြစ်အတိတ်ကြောင့်မှာပါရရှိဝိဇ္ဇာသင်္ခါရသည်ဘယ်ကြောင့်အတိတ်ကြောင့်မို့ဘာသစ္စာကဲအတိတ်ကြောင့်တော်လို့တော့ဘယ်လွာရပိစုတ်ပံကျိုးတလွာတကပိစုတ်ပံကျိုးတလွာတွေကဘယ်လွာတွေထက်လို့ပိစုတ်ပံကျောင်းတလွာလို့တော့ဘယ်အလွာရအဲ့ဒါလို့၄ခုအလွာနဲ့လဲတန်ត្រာမလဲရဘူးလားကဲ၄ခုအလွာပြီးတော့အင်္ဂါ12ပါးကဲပြောကြည့်မယ်ဝိဇ္ဇာသင်္ခါရဝိညာဉ်ဉာဏ်ယောတာလယရဏပတ္တာဝိရဏကေနာဥပါဒံကမ္မဘဝသာတိကာမနာကဲအင်္ဂါဘယ်နှပါး12ပါးအင်္ဂါ12ပါးဘယ်သူကစဝိဇ္ဇာ
ဝိဇ္ဇာသည်တိတဲ့တရားလားမတိတဲ့တရားလားမတိတာကဝိဇ္ဇာလောက်ခဲ့တာကဝိဇ္ဇာပစ္စယဝိကာရဒီလိုဆိုရင်တက်ကွမှာအင်္ဂါနှစ်ပါးတက်ကွမှာသင်္ခါရပစ္စယဝိညာဏပစ္စယနာမရူပပစ္စယကာလယရဏပစ္စယဖတ်တပစ္စယနှစ်ကွမှာအင်္ဂါဘယ်နှပါး၅ပါးဝေဒနာပစ္စယတဏ္ဍာပစ္စယဥပါဒနာပစ္စယမမဘဝသုံးကွမှာအင်္ဂါဘယ်နှပါးကာမဘဝပစ္စယသာတိပစ္စယလေးကွယ်မှာအင်္ဂါဘယ်နှပါးတစ်ကွယ်အင်္ဂါနှစ်ပါးသည်အဝိဇ္ဇာသင်္ခါရနှစ်ကွယ်အင်္ဂါငါးပါးသည်ဝိညာဏံယုတ်တလာယရဏဖတ်တဝေဒနာသုံးကွယ်အင်္ဂါသုံးပါးသည်တဏ္ဍဥပါဒံကာမဘဝလေးကွယ်အင်္ဂါနှစ်ပါးသည်ဇာတိစရမရဏဝိဇ္ဇာစစရမရဏအဆုံးဆိုပြီးတော့အင်္ဂါ၁၂ပါးနဲ့လည်းတန်ត្រာမလဲရဘူးလားအင်္ဂါ၁၂ပါးပြီးတော့၃ပါးအစကဲဆက်ကြည့်မယ်သင်္ခါရနဲ့ဝိညာဉ်တစ္ဆအစကဘနစ30ကဲအတိတ်တော့တခြားနဲ့ဆက်ခဲ့တာလားသင်္ခါရနဲ့လားသင်္ခါရကတိပြီးဆက်တာလားမတိပဲဆက်တာလားမတိတာကဆက်ခဲ့တာကဝိဇ္ဇာပစ္စယသင်္ခါရပစ္စယသင်္ခါရကဘု து ဆက်ပေးသမုဒိယသစ္စာကဘာသစ္စာကိုဆက်ဒုက္ခသစ္စာကိုဆက်အကြောင်းတရားကအကျိုးတရားကိုဆက်ကိလေသာနဲ့ကာမောကဝိပါကကိုဆက်တက်ွက်ကနှစ်ွက်ကိုဆက်ကဲတက်ွက်ကဘယ်ွက်ကိုဆက်ပေးကိလေသာနဲ့ကာမောကဘယ်ဟုတ်ကိုဆက်ပေးဝိပါကကိုဆက်ပေးသင်္ခါရကဘု து ဆက်ပေးဝိညာဉ်နဲ့ဆက်ပေးအကြောင်းတရားကဘု து ဆက်ပေးမူရိယသစ္စာကဘာသစ္စာကိုဆက်အဲ့တော့တိတ်နဲ့နှစ်ွက်တုံးအောင်သမုဒိယနဲ့ဒုက္ခသစ္စာနဲ့ဆက်ခဲ့တယ်အကြောင်းတရားနဲ့အကျိုးတရားနဲ့ဆက်ခဲ့တယ်သင်္ခါရနဲ့ဝိညာဉ်နဲ့ဆက်ခဲ့တယ်ကိလေသာနဲ့ကာမောနဲ့ဝိပါကောနဲ့ဆက်ခဲ့တယ်တိတ်ွက်တုံးအောင်ဆက်တာဒီမတိဆက်တက္ကတော်ဆက်တော်သည်အဲ့တော့တင်းနဲ့နှစ်သည်မတိဆက်ဒီကေပြီးတဲ့ဆက်သင်္ခါရနဲ့ဝိညာဉ်တစ်ဆက်တင်းနဲ့နှစ်သည်မတိဆက်တင်းနဲ့နှစ်သည်မတိဆက်ဒီကေပြီးတဲ့ဆက်သင်္ခါရနဲ့ဝိညာဉ်တစ္ဆက်ကဲပြန်ပြောကြည့်ပဲတင်းတဲ့နေ့သည်မတိအဆက်တေကယ်ပြီးတဲ့အဆက်သင်္ခါရနဲ့ဝိညာဉ်ဆက်တင်းတဲ့နေ့တော့ယောဂီတို့ဆိုတော့အသေးခံပြီးဆက်ခဲ့တာပဲမတိတာကဆက်ခဲ့တာကဝိဇ္ဇာပစ္စယဒါကြောင့်တင်းတဲ့နေ့ကဝိဇ္ဇာမတိဘဲနဲ့သင်္ခါရကဆက်လိုက်တော့ဝိညာဉ်ဆိုတဲ့ခန္ဓာဘယ်နှပါးရဒါကြောင့်တင်းတဲ့နေ့သည်မတိအဆက်သင်္ခါရနဲ့ဝိညာဉ်တစ္ဆက်ဒီကေပြီးတဲ့ဆက်ကဲဒီနေ့ငါမတိဘဲနဲ့အတိခံပြီးသင်္ခါရနဲ့ဝိညာဉ်ဆက်တော့ခန္ဓာပဲနဲ့ပါရခန္ဓာ၅ပါးပါသစ္စာခန္ဓာ၅ပါးဒုက္ခသစ္စာလုံးမသိတော့ဒုက္ခသစ္စာဘယ်သစ္စာကိုပြန်ဆက်သမုဒိယသစ္စာကိုပြန်ဆက်အကျိုးတရားကကြောင်းတရားကိုပြန်ဆက်ဝေဒနာကတဏှာကိုပြန်ဆက်ဝိပါကောကကိလေသာနဲ့ကာမောကိုပြန်ဆက်နှစ်ကွက်က၃ကွက်ကိုပြန်ဆက်အဲ့တော့နှစ်နဲ့၃ကွက်တည်တဲ့ဒုတိယဆက်အခင်ဆက်တရားအထောက်အမဲ့ဆက်နှစ်နဲ့သုံးသည်ဒုတိယဆက်ခင်းဆက်တရားထွားမဲ့ဆက်တမျိုးတို့လိုက်ဝေဒနာနဲ့တဏ္ဍတဆက်ဘာနဲ့ဘာနဲ့ဆက်နှစ်နဲ့သုံးနဲ့ကြာမှာခင်းနေမယ်ဆိုရင်တရားအမထုတ်ဖြစ်ဘူးတဲ့ခင်းနေမယ်ဆိုရင်တရားအမထုတ်ဖြစ်လို့ဝေဒနာနဲ့တဏ္ဍပြန်ဆက်မယ်တဏ္ဍဆိုတာလိုချင်တာရချင်တာခင်းချင်တာသိမ့်ပိုက်ချင်တာတောင်းစင်ထားချင်တာတဏ္ဍလို့ပြောတာဟုတ်ပြန်နော်အဲ့တော့နှစ်နဲ့သုံးသည်တဲ့ခင်ဆက်တရားအထုတ်အောင်မဲ့ဆက်ခင်ဆက်မှာမခင်မဲနဲ့တရားအထုတ်လိုက်ရင်ဝေဒနာနဲ့တဏှာမဆက်တော့ဘူးတဲ့အဲ့ဒီခင်ဆက်မှာတရားမထုတ်ဘဲနဲ့ခင်နေမယ်ဆိုရင်လိုချင်နေမယ်ဆိုရင်ရချင်နေမယ်ဆိုရင်သိမ့်ပိုက်ချင်နေမယ်ဆိုရင်ဝေဒနာကတဏှာကိုပြန်ဆက်ပြီးမှာနှစ်နဲ့သုံးနဲ့ဝေဒနာနဲ့တဏှာကိုပြန်ဆက်လိုက်ပြီဆိုရင်အကျိုးတရားကအကြောင်းတရားကိုပြန်ဆက်မယ်ဒုက္ခသစ္စာကသမုဒိယသစ္စာကိုပြန်ဆက်မယ်
ဒါကြောင့်ယောဂီတွေဆိုတော့ဘုရားရှင်တို့ကြောင့်မိုးစရိယပြောတဲ့အေးတဲ့ဝေဒနာနဲ့တဏှာကြောင့်မခင်ပဲနဲ့တရားအားထုတ်တဲ့ဝေဒနာနဲ့တဏှာကြောင့်မခင်ပဲနဲ့တရားအားထုတ်တရားထုတ်လို့လေးချက်လေးမနဲ့ကိလေသာတွေအကျွမ်းမဲ့ပယ်ပြီးသွားပြီဆိုရင်ဒုက္ခသစ္စာနဲ့သမုဒယသစ္စာကိုမဆက်တော့ဘူးအကျိုးတရားကလည်းအကြောင်းတရားကိုမဆက်တော့ဘူးခန္ဓာ၅ပါးဝိပါကကြီးကလည်းကိလေသာနဲ့ကမ္မအုပ်ကိုမဆက်တော့ဘူးနှစ်ကွက်ကနေသုံးကွက်လည်းမကူတော့ဘူးတဲ့ဒါကြောင့်ဝေဒနာနဲ့တဏှာကြောင့်မြာလေးစင်ရှိတဲ့ဂျာရယာနေတရားအားထုတ်ပြီးဖြတ်ရမှာအကြောင်းဝေဒနာနဲ့တဏှာကြောင့်မြာလေးစင်ရှိတာမြာဘယ်နှစင်းရေးပါဗျာဒီမှာဝေဒနာနဲ့တဏှာဆက်သွင်းနှစ်ဖက်ချွန်မြာလေးရှိတယ်အဲ့လိုဝေဒနာနဲ့တဏှာနှစ်ဖက်ချွန်မြာလေးနဲ့ဆက်လိုက်ရင်ဒီမှာကြည့်လိုက်ဒီမြာလေးကသွားမယ်ဝေဒနာပစ္စယတဏှာပဋိစ္စသမုပ္ပါလေလံအော်တော့အတဝဝင်ရိုးတဲ့ထက်ကနေဖောက်ပြီးတော့ခွဲခြင်းခွဲတဲ့မခွဲရင်ဝေဒနာတဏှာဒီနှစ်ဖက်ချွန်မြာဆက်ရင်ပဋိစ္စသမုပ္ပါလေလံကိုသွားမယ်ကဲအတဝဝင်ရိုး၄နဲ့၁နဲ့ကြာက၂နဲ့၃နဲ့ကြာကထက်ကရှိတဲ့မြာရင်နဲ့ဖောက်ခွင်လိုက်ရင်၁နဲ့၂ကတချမ်းဖြစ်သွားမယ်၃နဲ့၄ကတချမ်းဖြစ်သွားမယ်ဒါဆိုရင်ဝေဒနာနဲ့တဏှာကြောင့်မှတရားထိုင်တရားထဖို့နေရာရသွားမယ်တဲ့ဝိတ္တနာနဲ့တဏှာကြောင့်မှတရားထိုင်အားထုတ်ဖို့နေရာရသွားရင်ခန္ဓာထဲမှာရှိတဲ့ကိလေသာတွေကိုလေးချက်လေးမနဲ့ဖြတ်လိုက်ရင်ဒီများလေးကနေထွက်နိုင်မယ်ဒီနှစ်ဘက်ချွန်များနဲ့မဆက်တော့ဘူးတဲ့ဝေဒနာနိယောတာတဏှာနိယောတော့ပဋိစ္စသမုပ္ပါထွက်လန်းတဲ့အဲ့တော့မြားလေးစင်ရှိတဲ့နှစ်နဲ့သုံးနဲ့ကြာဝေဒနာနဲ့တဏှာကြာနေယောဂီတို့ဇနောကထွက်ရမှာဒါထွက်ရမဲ့နေရာနှစ်ဘက်ချုံများနဲ့လည်းမဆက်နဲ့နှစ်ဘက်ချုံများနဲ့ဝေဒနာတဏှာဆိုင်ဒီများနဲ့ပြန်လည်မယ်ဝေဒနာပစ္စယတဏှာပရိစ္ဆသမုပ္ပံလေလံတဲ့အဲ့တော့ဒီနှစ်ဘက်ချုံများနဲ့ဝေဒနာတဏှာမဆက်ဘဲနဲ့တင့်တယ်လေးနဲ့ကြအထက်ကနေဖောက်ခွင်းလိုက်တော့အတော်ဝင်ရောခွဲချမ်းမဲ့မြာကြီးနဲ့နှစ်ဖက်ချမ်းအောင်ခွဲပြလိုက်နဘကြောင့်ကိုင်းတင်းနဲ့နှစ်ကတချမ်းဖြစ်သွားပြီ၃နဲ့၄ကတချမ်းဖြစ်သွားရင်ဒီကြားကနေပြီးတော့တရားအထုတ်ပြီးရှုမှတ်ပွားများလုပ်လိုက်ရင်တဲ့ဝေဒနာနိယောတာတဏှာနိယောတောပဋိစ္စသမုပ္ပတ်ထွက်လန်းအဲ့ဒီကြားမှာတန်ត្រာကြီးတွေကအပီးထွက်နိုင်မှာတန်ត្រာကြီးတွေကအပီးထွက်ပါဗျာကျောင်းကြီးတို့စတော့ခုလက်တွေ့တန်ត្រာထဲမှာနေကြတာဟုတ်ပြန်တော့အပီးထွက်နိုင်ဖို့ဆိုတာမြာလေးစင်ရှိတဲ့ဂျာရယာနေအာထောကမှာအဲ့ဒါလို့အမထုတ်ရင်ဝေဒနာပစ္စယတဏှာပစ္စယဥပါဒနာပစ္စယကမ္မဘောပစ္စယသုံးနဲ့လေးနဲ့ပြန်ဆက်မယ်ကိလေသာနဲ့ကာမောင်းနဲ့ဝိပါကောပြန်ဆက်မယ်ကာမဘောနဲ့ဇာတိပြန်ဆက်မယ်အကြောင်းနဲ့အကျိုးနဲ့ပြန်ဆက်မယ်တမှုရိယသစ္စာနဲ့ဒုက္ခသစ္စာပြန်ဆက်မယ်ကမ္မဘောပစ္စယဇာတိဆိုတာကတတရအဆက်နောင်တပံတရအုံးမဲ့အဆက်တန်တရာရှိရာအုံးမဲ့အဆက်ကမ္မဘောနဲ့ဇာတိကတတရအဆက်နောင်တပံတရအုံးမဲ့အဆက်တန်တရာရှိရာအုံးမဲ့အဆက်တဲ့ဝေဒနာတဏှာဆိုင်ဥပါဒံဆွလန်းပြီးကံအသိကပြစ်ချလိုက်ရင်ဇာတိရမှာပဲဇာတိဆိုတော့ခန္ဓာဘယ်နဲ့ပါခန္ဓာရတဲ့ပုဂ္ဂိုလ်မှန်သမျှတေယအုံးမေတန်တရာရှေယအုံးမေခန္ဓာရတဲ့ပုဂ္ဂိုလ်မှန်သမျှတေယအုံးမေတန်တရာရှေယအုံးမေဒါဆိုတေတာရဲ့တန်တရာရှေတာရဲ့ဘယ်ဟာကောင်းကုမပြောတာပါဟုတ်ကဲ့ယူတရားလေးညီတော်တန်တရာရှေချင်တာလေတန္တရာရှိခြင်းလို့ဟိုးတက္ကမကြီးကអော်ခဲ့တယ်မို့လားတန္တရာဆွတ်ဆန်လို့ဘလောက်ပင်ရှိရှိတက္ကမကြီးတော့ကောင်းကောင်းမိမှာပေါ့နော်ဒေါ်မမကြီးကိုကောင်းကောင်းမိတယ်မို့လားမကြီးပင်ပေါ်တော့ကိုကိုပင်ပေါ်တော့တက်អော်တာမို့လားဟောတချို့ဆိုရင်ရတဲ့ဝလုံးထိတ်ကနေတက်អော်တာလေတန္တရာဆွတ်ဆန်လို့ဘလောက်ပင်ရှိရှိတဲ့ကမ္မဘောပစ္စယဇာတိဆိုရင်တရားအုံးမယ်တန်တရာရှေးရအုံးမယ်တဲ့အဲ့တော့အစက်ကဘယ်နှစက်30သင်္ခါရနဲ့ဝိညာဉ်တစ္ဆက်ဝေဒနာနဲ့တဏ္ဍတစ္ဆက်ကမ္မဘောနဲ့ဇာတိတစ္ဆက်အဲ့တော့ဒီမှာတစ်ကွယ်မှာကြည့်လိုက်ပေါ့အဝိဇ္ဇာဆိုပြီးမျှလေးမရှိဘူးလားရှိပါဘူးသင်္ခါရဆိုပြီးမျှလေးမရှိဘူးလားဒါဆိုတစ်ကွယ်မှာမျှနှစ်ဆင့်ရှိတယ်တေကွမှာတင်းနဲ့နဲ့ကြာမှာနှစ်ဘက်ခြုံလေးနဲ့မြားတစ်စင်းရှိတယ်ပေါင်းလိုက်တော့၃စင်း
ဘယ်နှစင်နှစ်နဲ့သုံးနဲ့ကြာမှာဒဇင်နှစ်စင်သုံးစင်လေးစင်နှစ်နဲ့သုံးနဲ့ကြာ၄စင်ပေါင်းလိုက်တော့ခုနှစ်စင်သုံးနဲ့လေးနဲ့ကြာမှာမြားလေးဒဇင်ဘယ်နှစင်၈စင်ဒီမှာဝိပါကောဒဇင်ကိုစင်လေးနဲ့တင်းနဲ့ကြာမှာဒဇင်၁၀စင်ဒါကြောင့်ပရိသတ်မောဆဝိုင်းအတွင်းထဲမှာမြား၁၀စင်ရှိတယ်အတွင်းထဲမှာအပြင်ကပတ်ပြေးနေတာက၄စင်အပြင်ကပတ်ပြေးနေတာကဒါဆိုပရိသတ်မောအတွင်းပြင်မြားဘယ်နှစင်ရှိရှိဘူးလားကြည့်ဘူးလားပြောရှင်လို့ကြောင့်မဟုတ်ဆိုရအဲ့ဒါလို့လုတ်ခဲတာအကြောင်းမဲ့လုတ်ခဲတာမဟုတ်ဘူးဗျာလေကြောင်းများရှိသလိုထွက်ကြောင်းများလည်းရှိတယ်လေကြောင်းများရှိသလိုထွက်ကြောင်းများရှိပါဗျာဒါကြောင့်ကျွန်တော်ထွက်ကြောင်းများမလိုက်ခဲ့လို့လေကြောင်းများနဲ့လေနေရတာဟိုဗျာကိုပြိဆက်သုံးပတ်ဆိုတာကမြာအတွင်းဆယ်စင်အပြင်လေးစင်၁၄စင်ရှိတာအဲ့ဒါဒီမြားကြီးနဲ့ခွင်းရမှာလို့ပြောတယ်လေးနဲ့တင်းနဲ့ကြာဒီမြားကြီးနဲ့ဒါဝင်ရိုးတဲ့ဒီမြားကြီးနဲ့ခွင်းလိုက်ရင်နှစ်ချမ်းကွဲသွားရင်ဝေဒနာတဏမဆက်ပဲနဲ့တရားအထွတ်ရင်ဒီမြားလေးနဲ့တန်ត្រာဆဝိုင်းကြီးတွေကအပီးထွက်နိုင်မယ်ဝေဒနာနိယောတာတဏနိယောတောပဋိစ္စသမုပ္ပါဒ်ထွက်လန်းယောဂရုဇနောထွက်ဖို့ရည်ကြီးတာပေါ့ကဲသုံးပါဆက်ပြီးတော့ဝတ္တဝကဲပြောကြည့်မယ်ကိလေသာဝကာမဝဝိပါကဝဒီမှာကိလေသာဝဘယ်လိုပြောတယ်ကိလေသာဝပင်ပန်းစေတာကိလေသာညှဉ်းနှွမ်းစေတာကိလေသာဆင်းရဲစေတာကိလေသာလောင်ကျွမ်းစေတာကိလေသာသူတို့ကောင်းရဲ့ဂုဏ်ကိုကြဆင်းစေတာကိလေသာဝဆိုတာကလုံးလေလိုက်ခြင်းဝဆိုတာကဘာကြောင့်ယောဂီစံလောကမှာပြောတယ်မို့လားအဲ့ဒီလူဝတ်လိုက်တာသူများလောက်ခဲလို့အကြောင်းမကောင်းရင်အကြောင်းမစင်ကြယ်ရင်အကြောင်းမစင်ကြယ်ပါဘူး။အကြောင်းမမှန်ရင်အကြောင်းမပြည့်စုံရင်ယောဂီစံတို့လည်းဘာထူးတော့ခန္ဓာရှိတော့ဝတ်လိုက်တာပဲခန္ဓာရှိတော့ပင်ပန်းညင်နှဆင်းရဲလောင်ကျွမ်းဂုံတိတ်ကကြဆင်းမှုတွေဖြစ်နေတာဒီကိလေသာဝတ်ဘာဝတ်တဲ့ကိလေသာဝတ်ပါလောဘဒေါသမောဟဆိုတဲ့ကိလေသာတွေရှိရင်ပင်ပန်းနယ်ညင်နှွမ်းနယ်ဆင်းရဲတယ်လောင်ကျွမ်းနယ်ဂုံတိတ်ကကြဆင်းတယ်လို့ပြောတာဟုတ်ဗျပင်ပန်းစေတာကိလေသာညင်နှွမ်းစေတာကိလေသာဆင်းရဲစေတာကိလေသာလောင်ကျွမ်းစေတာကိလေသာသူတော်ကောင်းရဲ့ဂုံတိတ်ကကိုကြဆင်းစေတာကိလေသာဝတ်ဆိုရာကလုံးလေလိုက်ခြင်းဝတ်ဆိုရာကလုံးလေလိုက်ပါဗျာပင်ပန်းညင်နှဆင်းရဲလောင်ကျွမ်းဂုံတိတ်ကကြဆင်းမှုတွေနဲ့လုံးလေလိုက်နေတာဒီကိလေသာဟုတ်ပါဝတ်တဲ့ကိလေသာဟုတ်ပါဗျာအဲကိလေသာကဘယ်နှပါ3ပါပြောကြည့်လိုက်တော့အဝိဇ္ဇာဒေနာဥပါဒံသစ္စာ4ပါးကိုမသိတာအဝိဇ္ဇာခင်နေတာကဒေနာဆွဲလန်းတာကဥပါဒံမသိဘဲနဲ့ခင်ပြီးဆွဲလန်းတာဒီကိလေသာဟုတ်တဲ့သစ္စာ4ပါးကိုမသိရင်ကိလေသာဟုတ်တယ်ဖြစ်နေတာပဲတဲ့ခင်မင်းမီဆိုရင်ကိလေသာဟုတ်တယ်ဖြစ်နေတာပဲဆွဲလန်းမီဆိုရင်ကိလေသာဟုတ်တယ်ဖြစ်နေတာပဲဒီကိလေသာတွေဘာကြောင့်ဖြစ်တာလဲလဲဆွဲလန်းလို့ကိလေသာဖြစ်တယ်ခင်မင်းလို့ကိလေသာဖြစ်တယ်သစ္စာမသိလို့ကိလေသာဖြစ်တယ်အဲ့ဒါကိလေသာဖြစ်ကြောင်းဘာဖြစ်ကြောင်းအကြောင်းကျိုးကောင်းဆိုးကိုမသိရင်ကိလေသာတွေဖြစ်မယ်သစ္စာလေးပါးကိုမသိရင်ကိလေသာတွေဖြစ်မယ်လိုချင်တဲ့ရချင်တဲ့တိမ့်ပိုက်ချင်တဲ့ခင်ချင်တဲ့မင်းချင်တဲ့ဆိုရင်ကိလေသာတွေဖြစ်မယ်ဆွဲလန်းတဲ့ပီကက်ကက်လုပ်တဲ့ဆိုရင်ကိလေသာတွေဖြစ်မယ်တဲ့ကိလေသာဖြစ်ကြောင်းကအဝိဇ္ဇာတဏှာဥပါဒံကိလေသာဖြစ်ကြောင်းကဝိဇ္ဇာတဏှာဥပါဒံဒါကြောင့်ယောဂီစံတို့ဘာကြောင့်ကိလေသာတွေဖြစ်တာလဲဆိုရင်တရားကိုကြည့်လိုက်တော့ဝိဇ္ဇာတဏှာဥပါဒံကြောင့်ဖြစ်တာကိလေသာဘာတို့ကြောင့်ဖြစ်ဝိဇ္ဇာတဏှာဥပါဒံကြောင့်ဖြစ်အဲ့ကိလေသာတွေကဖြစ်မှာတော့ဒီဘက်ကကာမဘဝတွေဆက်လာမှာပေါ့တဲ့ကာမဘဝဆိုတာအမှုကိစ္စကာမဘဝဆိုတာဘုကိစ္စပါဗျာဟုတ်ဆိုတာလုံးလေလိုက်ခြင်းဟုတ်ဆိုတာလုံးလေလိုက်ခြင်းပါဗျာဒါဆိုယောဂရဇနောနေတိုင်းဘာတွေနဲ့လုံးလေလိုက်နေအမှုကိစ္စတွေနဲ့ဇနိကိစ္စခင်မုန်းကိစ္စတာကိစ္စသမီးကိစ္စစီးပွားရေးကိစ္စလူမှုရေးကိစ္စဆိုတဲ့အဲ့ဒီအမှုကိစ္စတွေနဲ့လုံးလေလိုက်နေတာဒီကာမဟုတ်ဘဝတဲ့ကာမဘဝအဲ့ဒီကာမဘဝကသင်္ခါရနဲ့ကာမဘဝ
သင်္ခါရဆိုတာအမှုကိစ္စများအောင်လုပ်တာတဲ့ကမ္မဘဝဆိုတာလည်းအမှုကိစ္စများအောင်လုပ်တာအဲ့ဒီအတိတ်သင်္ခါရကပြစ်ချတာကိုနှစ်ကွယ်မှာခန္ဓာဘယ်နှပါးရအဲ့ဒီခန္ဓာ၅ပါးကြီးကအမှုကိစ္စများတဲ့ကိုယ်အမှုကိစ္စလည်းဖြည့်ရှင်းရသလိုသူများအမှုကိစ္စလည်းဖြည့်ရှင်းရတာပဲကိုယ်အမှုကိစ္စခန္ဓာရဲ့ဒုက္ခသူများအမှုကိစ္စလည်းခန္ဓာရဲ့ဒုက္ခပဲဒါကြောင့်သင်္ခါရဆိုတာအမှုကိစ္စတွေလုပ်ပေးတာသင်္ခါရဆိုတာအတိတ်တုန်းကလုပ်ခဲ့တဲ့အမှုကိစ္စတွေကကိုပိဿုပ္ပါမှာပြင်လို့ရသေးလားနောင်ကမ္မဘဝဆိုတဲ့အမှုကိစ္စတွေထပ်မလုံနဲ့နောင်ကမ္မဘဝဆိုတဲ့အမှုကိစ္စတွေထပ်မလုံနဲ့တခါသေးဘူးဟိုစတိကောင်းနေဖြစ်သွားပြီလို့ပြောလိုက်အေးကောင်းနေဖြစ်ကုန်ပြီနော်တခါသေးဘူးပြင်ဖို့နားလဲဆိုဗမာလူမျိုးကလည်းကတ်တက်တက်တရားပေါ်တယ်ဟိုဗျဟောရှင်ဗျာပြင်မကုန်တော့ဘူးအေးကောင်းစတိကောင်းဖြစ်သွားပြီလို့ပြောရင်ပြောမှာနော်အဲ့တော့အတိတ်တုန်းကလုပ်ခဲ့တဲ့သင်္ခါရအမှုကိစ္စပြင်လို့မရတော့ဘူးတဲ့ပိဿုပ္ပါမှာအမှုကိစ္စမများအောင်ဟထားတာပြင်လို့ရတယ်အဲ့ဒါပိဿုပ္ပံကမ္မဘဝပြင်လို့ရတော့ဟပေးထားတာနော်ကမ္မဘဝပိစရာဇာတိနောင်ခန္ဓာလိုခြင်းရလဲရတယ်မလိုခြင်းရလဲရတယ်နောင်ခန္ဓာလိုခြင်းဝေဒနာတဏ္ဍဆဥပါဒံဆွလံကံပြစ်ချရင်နောင်ခန္ဓာရမယ်နောင်ခန္ဓာမလိုခြင်းဝေဒနာနောက်ကညံလိုက်ရင်တဏ္ဍသိမ့်မယ်ဥပါဒံသိမ့်မယ်ကံသိမ့်မယ်ဇာတိချုပ်မယ်ကမ္မဘဝဆိုတာယောဂီတို့နားလည်အောင်ပြောရင်သဘောပဲတဲ့တန်တရာလဲခြင်းရလဲရတယ်တန်တရာပြတ်ခြင်းရလဲရတယ်ပြင်မယ်ဆိုရင်လည်းရတယ်မပြင်ဘဲထားရင်လည်းရတယ်ပြင်မယ်ဆိုရင်ခန္ဓာနောက်ကညံလိုက်ရင်တဏချုပ်ဥပါဒချုပ်ကံချုပ်ရင်စာတိချုပ်မယ်မပြင်ဘဲနဲ့လှွတ်ထားလိုက်ခင်းစရာရှိလဲခင်းလိုက်ဆွဲလန်းစရာရှိလဲဆွဲလန်းလိုက်ဆိုကမ္မဘဝကအမှုကိစ္စအသစ်ပြန်လှုပ်လိုက်ရင်ဇာတိခန္ဓာပြန်ရမယ်ယောဂီတို့နားလည်အောင်ပြောရင်ကမ္မဘဝဆိုတာသဘောပဲတဲ့တန်ត្រာလဲခြင်းရင်လဲရတယ်တန်ត្រာဖြတ်ခြင်းရင်လဲရတယ်အတိတ်ကအမှုကိစ္စကတော့ပြန်ပြင်လို့မရဘူးပိဿုပ္ပံအမှုကိစ္စကမရောက်သေးလို့ဖြတ်လို့ရတယ်ပြင်လို့ရတယ်ရက်လို့ရတယ်တတ်လို့ရတယ်လို့ပြောတယ်ပိဿုပ္ပံကမရောက်သေးဘူးလေအခုတရားတဏ္ဍထိုင်ရင်အခုအမှုကိစ္စတွေကိုတတ်နေတာပဲရက်နေတာပဲဖြတ်နေတာပဲအခုတရားတဏ္ဍထိုင်ဒီတရားတဏ္ဍကြီးကအမှုကိစ္စတွေကိုဖြတ်နေတာပဲတတ်နေတာပဲရက်နေတာပဲလေးချက်လေးမနဲ့အပိဖြတ်အပိရက်အပိတက်လိုက်ရင်တော့အမှုကိစ္စတွေလာစရာအကြောင်းကိုမရှိတော့တာတဘောပေါက်တယ်နော်သင်္ခါရနဲ့ကမ္မဘဝကိုရှင်းပြနေတာအတိတ်သင်္ခါရပြန်ပြင်လို့မရပိဿုပ္ပံကမ္မဘဝစူးစမ်းအထောက်ရင်ရက်နိုင်ဖြတ်နိုင်တတ်နိုင်သည်လို့ပြောတာအတိတ်ဆိုတာလွန်ခဲ့ပြီကျွန်ခဲ့ပြီလှမ်းဖြတ်လှမ်းပြင်လို့မရတော့ဘူးပိဿုပ္ပံကမ္မဘဝကျတော့ပြင်လို့ရတယ်ရက်လို့ရတယ်ဖြတ်လို့ရတယ်တတ်လို့ရတယ်ဒါကြောင့်လလေးလို့ရေးထားတာဟာလေးလို့ရေးထားတာလလို့ဖတ်ရင်လွတ်ထွက်နိုင်တယ်ဟာလို့ဖတ်ရင်ပြေးနိုင်တယ်လို့ပြောတာဟုတ်ဗျာနော်အဲ့တော့ကမ္မဘဝဝကမ္မောကနှစ်ပါးသင်္ခါရနဲ့ကမ္မဘဝကဲဝိပါကောကဘယ်နှစ်ပါးရှင်းပါဗျာဝိပါကဆိုတာအကျိုးပေးဝိပါကဆိုတာအကျိုးပေးပါဗျာဘယ်လိုအကျိုးပေးတာလဲဆိုရင်ဒုက္ခတွေအမျိုးစုံအောင်အကျိုးပေးတာဒုက္ခတွေအမျိုးစုံအောင်အကျိုးပေးတာဒီဘာဝဝိပါကဝကိုယ့်ရဲ့ကိုယ်စနုခန္ဓာရဲ့ဒုက္ခတွေအမျိုးစုံအောင်အကျိုးပေးတာပဲဟိုဒုက္ခနာဒုက္ခတေဒုက္ခအကုန်လာမှာခန္ဓာယသူဟာအိုနာတိနဲ့မကင်ဘူးခန္ဓာယသူဟာအိုနာတိနဲ့မကင်ပါဘူးအဲ့ဒီဝိပါကောကဘယ်နှစ်ပါးရှင်းပါကဲပြောကြည့်တော့ဝိညာဉ်ဝိညာဉ်ကံယောကာလရေနာပါတာဝေဒနာစန္တိသရမရေနာဥပပတိဘဝကဲဝိပါကောရှင်းပါပြီတော့ကာလသုံးပြကဲပြောကြည့်မယ်တွန်လေးပြီးသောသိကာလလွန်လေးပြီးသောတိတ်ကာလကအဝိဇ္ဇာနဲ့သင်္ခါရယခုပြည့်စဲပိဿုပ္ပံကာလကဝိညာဉ်နံယုတ်ကာလယရနာပါဒဝေဒနာတဏ္ဍာဥပါဒံကမ္မဘဝယခုပြည့်စဲပိဿုပ္ပံကာလဆိုတာဝိညာဉ်အစကမ္မဘဝအစုံယခုပြည့်စဲပိဿုပ္ပံကာလထဲမှာယောဂီတို့ခန္ဓာဘယ်နှပါးရပါပါရပါအဲ့ဒီခန္ဓာ၅ပါးက၃ွက်ကိုကူးရသည်ယခုပြည့်စဲပိဿုပ္ပံကာလထဲမှာ
ဒါကြောင့်ယခုပိစေပိစုပံကာလကနှစ်နဲ့သုံးနဲ့ကိုခွပြီးပေါင်းရထားတာလွန်လေပြီးသောတိတ်ကာလရှင်းတဲ့အဝိဇ္ဇာနဲ့သင်္ခါရယခုပိစေပိစုပံကာလကြောင့်ဝိညာဉ်ဏယုတ်တလယရဏဖတ်တော်ဝေဒနာတဏဥပဒံကမ္မဘဝယခုပိစေပိစုပံကာလကြောင့်နှစ်နဲ့သုံးနဲ့ကိုပေါင်းပြီးခွရထားတာဘာကြောင့်လဲဆိုရင်ဒီယခုပိစေပိစုပံကာလရမနဲ့ယောဂီတို့ဥစဉ်တို့တွေခင်စရာရှိလဲခင်တာပဲဆွဲလန်းစရာရှိတယ်ဆွဲလန်းနာပဲအာထုတ်เสียရှိလဲအာထုတ်တာပဲဒါကြောင့်နှစ်နဲ့ကွက်ကယခုပိစေပိစုပံကာလဆိုပြီးဒီကာလထဲမှာအကုန်လုံးလို့ဒီမှာပေါင်းရထားတာနှစ်ကွက်ခွပြီးပေါင်းရထားတာအဲ့တော့ယခုပိစေပိစုပံကာလထဲမှာယောဂီတို့ကခန္ဓာ၅ပါးရတာလေခန္ဓာ၅ပါးရတော့တယောက်တည်းမနေရဘူးထီးကြံစွာမနေရဘူးအဖို့မဲ့စွာမနေရတော့ဒီကာလထဲမှာပဲခင်စရာရှာတယ်အဖို့ရှာတယ်မင်းစရာရှာတယ်တန်ရောစင်ရှာတယ်တမှုရိယရှာတယ်ဒုက္ခရှာတယ်တယခုပိစက်ကာလာရဲမနဲ့ရှာကြတာလေယောဂီဥစ္စနတို့တယောက်တည်းနေတစိုက်တဲ့ထားပြီးသူတို့ကောင်းတရားနဲ့ဒီဇိုင်းမမကျင့်ကြံအကုတ်အလုတ်လုံးနေနိုင်ဖို့ဆိုတာကတော်ယုံတော်ယုံတက်ခံနဲ့မဖြစ်နိုင်ဘူးလေအဲ့ဒါကြောင့်ယခုပိစက်ပိစုပံကာလာရဲမှာခန္ဓာ၅ပါးရရှိတဲ့ယောဂီဥစ္စနဟာတယောက်တည်းမနေရဲ့အဖို့မဲ့စာမနေရတော့ဒီယခုပိစက်ပိစုပံကာလာရဲမှာနေခင်စရာရှာတဲ့အဖို့ရှာတဲ့တန်ရောစင်ရှာတဲ့တမှုရိယရှာတဲ့အတွေ့တာရှာတဲ့အချီနောင်ရှာတဲ့ဒီယခုပိစက်ပိစုပံကာလာရဲမှာရှာကြတာပဲခင်ပြီးတော့လည်းမရဘူးကိုခင်တဲ့ပုဂ္ဂိုလ်ကိုတန်ဟောစဉ်ထားတဲ့ပုဂ္ဂိုလ်ကိုတမှုရိယရှိတဲ့ပုဂ္ဂိုလ်ကိုနားကနေထွက်မတော့ခွာမတော့ခွဲမတော့ပီကက်ကက်နဲ့ဆွဲတာကဥပါဒံဘာလို့လဲဥပါဒံတဏှာနဲ့ဥပါဒံကလောဘတစ်လုံးပဲရတယ်တဏှာဆိုတာအနုဥပါဒံဆိုတာအယင့်တဏှာဆိုတာအသေးဥပါဒံဆိုတာအကြီးနုရာကနေယင့်လာတာသေးရာကနေကြီးလာတာတဏှာကယိုယိုခင်တာဥပါဒံကမခင်ရရင်မနေနိုင်တာတဏှာကဆွဲယုံဆွဲတာဥပါဒံကကိုနာကနေထွက်မသွားအောင်ဂျိုးနဲ့ကိုခြိတုပ်ထားတာတဲ့အဲ့တော့တဏှာနဲ့ဥပါဒံဆိုတာတည့်ကိုကိုင်လောဘတလုံးပဲရတယ်တဏှာဆိုတာနှုသေးတယ်ဥပါဒံဆိုတာယင့်လာတာတဏှာဆိုတာအသေးဥပါဒံဆိုတော့ကြီးလာတာတဏှာနဲ့ဖြတ်လို့ရက်လို့ရတဲ့ပိကက်ကနဲ့စွက်ကနေပြီးဆိုရင်တော့သူမသူပဲသူမမရရင်စိတ်တော့တည်မယ်ကြိုးစားချတည်မယ်အမြင့်ကခုံချတည်မယ်ဆိုတော့ကဥပါဒံအစင်ရောက်သွားလို့ဥပါရံအစင်ရောက်သွားလို့ပိကက်ကက်နဲ့ပြောမရဆုံမရနာမထောင်ဆိုတာအဲ့ဒါဥပါရံအစင်ရောက်သွားလို့ဖြစ်တာသဲသဲမဲမဲဆိုတာဥပါရံအစင်ရောက်သွားလို့ဘယ်အစင်ဥပါရံအစင်ရောက်သွားလို့ယောဂီတို့တွေ့ဦးတယ်မို့လားတချို့သားသမီးတွေပြောမရဆုံမရနာမထောင်ပိကက်ကက်သဲကြီးမဲကြီးဘသူပြောလို့မှကိုနာမထောင်တော့တာဒီဥပါဒံအစင်ရောက်သွားလို့ဥပါရံစင်ရောက်သွားရင်မရတော့ကာမဘဝကြိုးစားအထုတ်တော့တာပဲဖြစ်ချင်ရဖြစ်ဆိုတာကာမဘဝစင်တီရောက်သွားတာတချို့သားသမီးတွေပြောမကောင်းဆိုမကောင်းကျွတ်တော့ကျွတ်ဖြစ်ချင်ရဖြစ်ခမရဘဝတို့ဖြစ်ချင်ရဖြစ်ဒီလိုလောက်တာဝိုးပြန်နော်အဲ့တော့ပိစုယခုပိစက်ပိစုပံကလာတဲ့မှာနေကိုယခုဆိုတော့ခင်လိုက်ဆွဲလိုက်အထုတ်လိုက်ခင်လိုက်ဆွဲလိုက်အထုတ်လိုက်ဆိုတော့ကာမဘဝပိစေယဇာတိပိစေယနောင်ဖြစ်လက်တနာကကာလကြခန္ဓာပြန်ရတာပါပြန်ရတာအတိတ်ကာလခန္ဓာကြီးကိုစားလို့တည်ခဲ့ပြီပိစုပံမှာလည်းခန္ဓာကြီးကိုကာလကစားနေပြန်ပြီဒီကာလဆိုတာဘုရားရှင်တို့ကြောင့်မိုးစုရပြောတယ်စားမျိုးချင်းဝါမျိုးချင်းစဗိနေဖြူအောင်ကာလအစားရမျက်စိတွေမောင်းအောင်ကာလအစားရခန္ဓာကိုယ်အိုအောင်ကာလအစားရနားတွေထိုင်အောင်ကာလအစားရသွားတွေကျွအောင်ကာလအစားရပိုင်းနားရတွန်းအောင်ကာလအစားရမနက်ကာလနေ့ကာလညကာလဆိုတဲ့ကာလတွေကစားမြူခြင်းဝါမြူခြင်းနဲ့ခန္ဓာတွေအိုမင်းရင့်ရောပြီးနောက်ဆုံးသေဆုံးရတာလို့ပြောတယ်ယောဂီတို့ဥစဉ်တို့ဆိုတာကာလရဲ့အောက်မှာနေထိုင်ရတာမနက်ကာလရဲ့အောက်မှာနေထိုင်ရတဲ့နေ့ကာလရဲ့အောက်မှာနေထိုင်ရတဲ့ညကာလရဲ့အောက်မှာနေထိုင်တချို့ကလည်းမနက်ကာလမှာသေသွားတဲ့ကာလအစပြတ်တာအပီးတချို့ကနေ့ကာလမှာသေသွားတဲ့ကာလအစပြတ်တာအပီးတချို့ကလည်းညကာလမှာသေသွားတဲ့ကာလအစပြတ်တာအပီးသေတယ်ဆိုတာကာလကအပီးစားပြတ်တာသေတယ်ဆိုတော့ကာလကအပီးစားပြတ်တာမနက်အိယတာလဖဲ့အိမ်မုံထမင်းကြောထမင်းဟင်းလေးတွေမစားဘူးလားကိုကတော့ရှေ့ကုန်းကွာပြီးတော့လဖဲ့အိမ်မုံထမင်းစားတယ်မနက်ကာလလည်းစားထာဒီမနက်ကာလလည်းငါနင့်ကိုတေးအောင်စားလို့ရတယ်နော်တဲ့ကိုကတော့ရှေ့မုံနေထမင်းနေဟင်းနေစားတယ်နောက်ကမနက်ကာလလည်းကိုအသေးစားဖို့ချောင်းနေတာမနက်ကာလစားလို့မနက်ကင်းသေးသွားရင်မနက်ကာလစားတာပဲနေ့ကင်းသေးသွားရင်ညကင်းသေးသွားရင်ညကင်းသေးသွားရင်ညကာလစားအဲ့တော့တရားတဏှာကြီးထိုင်နေဆိုတာကာလကိုတဏှာကြီးပြန်စားတာတရားနာကြီးဝတ်ထိုင်နေဆိုတာကာလကိုတဏှာကြီးပြန်စားတာမနေ့ကာလမှာ
တရားတဏ္ဍာရီထိုင်ကိုကမနက်ကာလကိုတဏ္ဍာရီပြန်စားတာနေ့ကာလမှာတရားတဏ္ဍာရီထိုင်နေ့ကာလကိုကပြန်စားတာညကာလမှာတရားတဏ္ဍာရီထိုင်အဲ့ဒီတဏ္ဍာရီကညကာလကိုပြန်စားတယ်ကာလရဲ့စားမျိုးချင်းဝါမျိုးချင်းမခံတဲ့တရားထိုင်ပြီးတော့ကာလကိုပြန်စားဘာကိုပြန်စားကာလကိုပြန်စားပါဗျာတရားထိုင်နေတဘောပေါ့ဖို့လိုတယ်ဗျထမင်းနေနေတိုင်းကုံယုံစားမနေတဲ့တရားထိုင်ပြီးဘု து ကိုပြန်စားမယ်ကာလကိုပြန်စားမယ်အတ္တမမိုးရင်မနက်ကာလနေ့ကာလညကာလကယောဂိလူစနကိုသေအောင်စားမှာကာလကသေအောင်စားလို့နာရေးဖိစာလေးတွေတောင်မရောက်ဘူးလားမရောက်ပါဘူးအဲ့ဒါဘု து ကသေအောင်စားတာကာလစားတာပါဗျာဘု து တော့အိဆာရောက်သွားပြီတဲ့ဘယ်ဟုတ်မအောင်ကာလအပိစားပြစ်တယ်နောက်တစ်ပံပေါ်လို့မရအောင်ကာလပြီးစားပြတာလေအဲ့တော့လုံးလေပြီးတော့တိတ်ကာလယခုဖြစ်စေနှောင်းဖြစ်လက်တန်းအဲ့လိုကာလသုံးပြနေလဲတန်တရာမလဲရဘူးလားပြီးတော့ချင်းရ20ပြောကြည့်မယ်တိတ်ချောင်းချင်းရတိတ်ချောင်းချင်းရ5ပါကပစ္စုပန်ကြောင့်ကျင့်ငါးပါးကဝိညာဉ်နဲ့ယုတ်သာလယနာပတ္တဝိညာပစ္စုပန်ကြောင့်ကျင့်ငါးပါးကသနာဥပါဒံဘဝဝိညာဉ်သာရနာဂကြောင့်ကျင့်ငါးပါးကဝိညာဉ်နဲ့ယုတ်သာလယနာပတ္တဝိညာကဲပြန်ပြောကြည့်မယ်တိတ်ကြောင့်ကျင့်ငါးပါးကိုကောက်ပြပါဝိစာသင်္ခါရသနာဥပါဒံဘဝအတိတ်ကြောင့်ချင်းရငါးပါးကိုဝုတ်နေတဲ့ဗုဒ္ဓထဲမှာလဲကိလေသာဝနဲ့ကာမောအဲကိလေသာဝနဲ့ကာမောကိုပိုင်းခြားပြီးကောက်ကြည့်မယ်အဝိဇ္ဇာတဏ္ဏဥပါရံတိကိလေသာဝသင်္ခါရနဲ့ဘဝတိကာမောအဲကိလေသာနဲ့ကာမောကိုချင်းရနေတယ်ပဲချင်းရတဲ့ထဲမှာလဲတိတ်ကြောင့်ချင်းရငါးပါးအဲ့ဒီအတိတ်ကြောင့်ချင်းရငါးပါးကဘာတွေပါလဲအဝိဇ္ဇာသင်္ခါရတဏ္ဏဥပါရံကေပိစောမကြိုချင်ငါးပါးကိုကောက်ပြမယ်ဝိညာဉ်ယုတ်သာလယနာဖတ်တာဝေဒနာဝိညာဉ်နာယုတ်သာလယနာဖတ်တာဝေဒနာကိုဝုတ်နေတဲ့ဘုဒ္ဓထင်မှာလဲဝိပါကဝုတ်အဲ့ဒီဝိပါကဆိုတာဘာတွေခေါ်တာလဲဝိညာဉ်နာယုတ်သာလယနာဖတ်တာဝေဒနာဝိညာဉ်နာယုတ်သာလယနာဖတ်တာဝေဒနာကိုချင်းရနေတဲ့ပဲချင်းရတဲ့ထင်မှာလဲပိစောပံကြိုချင်ငါးပါးအဲ့ဒီပိစောပံကြိုချင်ငါးပါးဆိုတာဘာတွေခေါ်တာလဲကေပိစုပန်ကြောင့်ချင်ငါးပါးကိုကောက်ပြမယ်တဏ္ဏဥပါဒံဘဝဝိစာသင်္ခါရအဲ့တဏ္ဏဥပါဒံဘဝဝိစာသင်္ခါရကိုဝန်နေတဲ့ဘုဒ္ဓထင်ပါလေကိလေသာဝန်နဲ့ကာမောကေကိလေသာနဲ့ကာမောကိုပိုင်းခြားကောက်ပြမယ်တဏ္ဏဥပါဒံအဝိစာတိကိလေသာဝောဘဝနဲ့သင်္ခါရတိကာမောအဲ့ကိလေသာနာကာမောကိုချင်းရတဲ့နဲ့ပဲချင်းရတဲ့ထဲမှာလဲပစ္စုပန်အကြောင်းချင်းရငါးပါပစ္စုပန်အကြောင်းချင်းရငါးပါဆိုတာဘာတွေခေါ်တာလဲတဏ္ဏဥပါဒံဘဝဝိစာသင်္ခါရကဲနာကကြိုချင်းငါးပါကိုကောက်ပြမယ်ဝိညာဉ်ယုတ်တာလယနာဖတ်တာဝေဒနာဝိညာဏယုတ်တလယနာဖတ်တဝေဒနာဝုတ်နေတဲ့ဘုဒ္ဓထင်ပါလေကဲဝိပါကောဆိုတော့ဘာ ड़ी ခေါ်ရလဲဝိညာဏယုတ်တလယနာဖတ်တဝေဒနာဝိညာဏယုတ်တလယနာဖတ်တဝေဒနာချင်းရနေတဲ့ပဲချင်းရတဲ့ထင်ပါလေအနာဂတ်ကြိုချင်ငါးပါဆိုတော့ဘာ ड़ी ခေါ်ရလဲဝိညာဏယုတ်တလယနာဖတ်တဝေဒနာကဲပရိသတ်သမုဒ္ဒေကွယ်ရပြည့်ပနဲ့ကွယ်ရှိတကွက်လျင်ပနဲ့ပါမာလေးလီဤရှိသွဲကိုအလွယ်ကျမတိစေအတိတန္တရာမလူကြောင်းတီတောင်းတော့ဤရှိသွဲအကျေပေါ့တဘောပေါက်ဖို့လိုတယ်ဗျကိုကြောင်းကိုဖြစ်စဉ်ကိုတင်ရတာကိုကြောင်းကိုဖြစ်စဉ်ကိုအကြောင်းကျိုးနားလည်မှယုံနံကွဲတာအကြောင်းကျိုးနားလည်မှယုံနံကွဲမှအစွဲပြုံမှယုံနံကွဲမှအစွဲပြုံမှဝိပဿနာလုံနိုင်မှအစွဲပြုံမှဝိပဿနာလုံမှအသေးကိုမကြောက်မှဝိပဿနာလုံမှဒါဆိုတည်ခြင်းတရားလဲဆင်ခြင်ရမှာပေါ့တည်ခြင်းတရားလဲဆင်ခြင်ရပါဗျာတရက်ကုန်ပြန်ငါယုံနံတည်ရန်တရက်နီးပြန်မီတလကုန်ပြန်ငါယုံနံတည်ရန်တနည်းကုန်ပြန်တနည်းကုန်ပြန်
သေခြင်းတရားလဲဆင်ခြင်းရမှာဗျာနဲ့သေခြင်းတရားကိုဆင်ခြင်းရင်သေရမှာမကြောက်ဘူးတဲ့အကြောင်းကျိုးနားလဲရမယ်ယုံနဲ့ကြွေးရမယ်အဆွဲပြုတ်ရမယ်ဝေဒနာလုံးရမယ်သေခြင်းတရားကိုဆင်ခြင်းရမယ်သေခြင်းတရားကိုဆင်ခြင်းရင်သေမှာမကြောက်ဘူးတဲ့သေခြင်းတရားကိုဆင်ခြင်းရင်သေမှာမကြောက်ပါဘူးဗျာဖျားရှိကိုယ်တော်ကြီးတတ်တော်တရားရှိတော်ဟာတထေးဤတယောက်ကသူသားလေးလဲသေသွားရောတုတ်တန်သွားပြီးမြေပုံလေးနားမှာနေတိုင်းငိုတာတဲ့ဘုရားရှိခိုးမြတ်ကြီးရှင်မောင်တနေ့အဲ့ဒီတထေးကရောက်လာတော့သူသားကိုဆွဲလန်းပြီးနေတိုင်းငိုကြွေးနေတာဆွန့်လွတ်လိုက်ရတာဟုတ်ပြီဆွန့်လွတ်လိုက်ပြီမဲ့သူအဆွဲရပြုတ်တယ်လားမပြုတ်ဘူးဗျအဆွဲမပြုတ်တော့ဆွဲလန်းနေတာအဆွဲမပြုတ်တော့ငါသားရဲ့ယုံနာတည်တော်သလိုငါရဲ့ယုံနာလည်းဒီနေ့တရားမှန်ပါလောက်ဆိုရဲတည်ခြင်းတရားကိုစင်ခြင်းမထားတဲ့ပုဂ္ဂိုလ်ကြတော့တည်မှလည်းကြောက်တယ်အဆွဲမပြုတ်တော့ပိုဆိုးတယ်အကြောင်းကျတဲ့နာမလဲယုံနာလည်းမကွယ်အဆွဲလည်းမပြုတ်ဝိပဿနာလည်းလုံမထားတည်ခြင်းတရားလည်းစင်ခြင်းမထားတော့ဒီအဆွဲကနေတိုင်းဆွဲနေတာတဲ့ဘုရားပြာရှင်ကိုရမြတ်ကြီးကအတိတ်အကြောင်းဝတ္ထုလေးကိုတခုကိုထုတ်ပြတာဗျဩတင်ကအကြောင်းကျလဲနားမလဲယုံနာလဲမကွက်ဆွဲလန်းမဖြစ်ဝတ္တနာလဲမလို့တည်ခြင်းတရားလဲဆင်ခြင်းမထားလို့တားပေါ်မှာဆွဲလန်းနေတာတဲ့ဟိုးဘဝတစ်ခုတုန်းကရှိတဲ့ကြောကတုန်းကဘာနေတိမျိုးမှာတဲ့နေထိုင်တဲ့ပုံနာမိသားစုရှိတယ်ပုံနာကြီးရပုံနေမကြီးရတားတယောက်ရသမီးတယောက်ရတားလေးရအိမ်အောင်ကြနေတာချွေးမလေးရှိမယ်အိမ်မှာအလုတ်လုံနေတဲ့ကျွန်မလေးအလုတ်သမားမလေးရှိမယ်အတူတူနေထိုင်ကြတာပေါ့နော်ပေါ်နာကြီးကပြောတယ်တည်ခြင်းတရားကိုဆင်ခြင်းယုံနံခန္ဓာရထားတဲ့ပုဂ္ဂိုလ်သည်ပုဂ္ဂိုလ်မှန်သည်နေခြင်းမမြဲဘူးတည်ခြင်းမြဲတဲ့ဒီလိုပြောတာနော်ယုံနံခန္ဓာရထားတဲ့ပုဂ္ဂိုလ်မှန်သည်နေခြင်းမမြဲဘူးတည်ခြင်းမြဲတဲ့ဒါကြောင့်ယုဂိုလ်စင်တို့အနိစ္စအနိစ္စဆိုရောက်သွားလို့တုတ်တန်တစပို့လိုက်ရတဲ့မတာမတာမတွေရေတွက်မထားဘူးလေပနယောက်ပနယောက်ပနယောက်ဆိုတာရေတွက်ထားတာများရှိသလားရှိပါဘုရားများလွန်ဘာတွေများတာလဲဆိုအသေးတွေများတာဘာတွေများတာဒီနေ့ကြပုံနာကြီးကသူသားနဲ့လေတော်ထဲမှာသွားပြီးလေထုံတာပေါ့ဗျလေထုံပြီးတော့ထုံရက်ပြီးတော့အဲ့ဒါမိုက်တွေပုံစုပုံအမိုက်တွေစုပုံမိရှုတဲ့ခါကျတော့တောင်ပိုးပေါ်ရောက်သွားတာနဲ့ဒူပါရဲ့တောင်ပိုးတွေကမွေးတွေကောင်းထွက်လာပြီးသူသားကိုမွေးရပေါက်တော့အနိစ္စရောက်တာနိစ္စရောက်တော့သူတို့လည်းပြီးမှဖြတ်တော်တဲ့အမျိုးသားတရားကိုပဲသွားမလို့တော့ရွာရဲသွားမလို့အေးအိရှင်မကိုပြောလိုက်ဒီနေ့ထမင်းနှစ်ယောက်စာမပို့နဲ့တစ်ယောက်စာပဲပို့သူသားကတည်သွားပြီလေဒီနေ့ထမင်းကိုနှစ်ယောက်စာမပို့နဲ့တစ်ယောက်စာပဲပို့တယ်ပုံနာကြီးကမှားလိုက်တယ်လေလုပ်ငန်းစဉ်လေးခဏထွင်ရမှုလေးရက်ပြီးတော့ကလပ်ကလေးဆင်ပြီးတော့သူသားရဲ့မတ်တအလောင်းကိုကလပ်ပေါ်မှာတင်ထားတင်ပြီးထိုင်းငိုနေလိမ့်မှာမထင်နဲ့ဆက်ပြီးလဲထွန်းနေတာတဲ့သူ့လို့သူဆက်လုံနေတာတဲ့ဘာပဲอ่ะသူ့လို့သူဆက်လုံနေတာတေခြင်းတရားကိုစင်ကျင်ပွားများထားတဲ့ပုံကောငါယုံနေနေနေ့တင်มาပဲဆိုပြီးတော့ထိုင်းပြီးငိုမနေဘူးပူဆွေးမနေဘူးအိမ်လည်းမပြန်မှုတော့ကို့ထွန်းရခြင်းကိစ္စလက်ကိစ္စပဲလုံနေတာတဲ့ခဏမှာကြားလိုက်တဲ့မျိုးသားသူ့အိမ်ပေါ်ရောက်တော့ပုံနေမကြီးခမပုံနိုင်ရမှာလိုက်တဲ့ဒီနေ့ထမင်းနှစ်ယောက်စာမပုံနဲ့တစ်ယောက်စာပို့အဲ့တော့ပုံနေမကြီးကဘလို့တွေးလဲအောင်မေးတယ်။အော်ငါအမျိုးသားတည်တာလားငါသားတည်တာလားမသိဘူးတယောက်တော့မရှိတော့ဘူးခမင်းကိုတယောက်စာပဲထုတ်သွားလေတော့လေးရောက်တော့ကြည့်လိုက်တော့ပုံနာကြီးကလဲထုံးလေတော့အော်ငါသားလေးတည်တာပဲခမင်းတုပ်လေးချပုံနာကြီးခမင်းစားလို့ရပြီလက်ကင်းမှာတက်ပြီးတော့အဲ့ခမင်းအုပ်ကိုဖွင့်ပြီးခမင်းတုပ်ကိုဖြည်ပြီးတော့စားလိုက်တာအရင်ရကအလုတ်30စားရင်ဒီနေ့လည်းအလုတ်30စားတာပဲတလုံးရော့မသွားဘူးတဲ့ပူဆွေးတော့ကငိုကြွေးမှုမဖြစ်ဘူးတဲ့အဲ့ဒါသေခြင်းတရားကိုစင်ကျင်ထားလို့ဘာတရားကိုသေခြင်းတရားကိုစင်ထားတာဟောပုံလေးမှရောငိုသလားငိုပါဘူးပြက်ကဲလူဆုံခေါ်ကဲလူကုံခေါ်ကဲဆိုတော့အကုန်လုံးပါလာတာပေါ့အဲ့တော့ပုံလေးမှရေတည်တော်တဲ့ကောင်းလေးရဲ့မျိုးသမီးရဲ့သူညမရဲ့ကျွန်မလေးရဲ့အလုံးပုံနာအောင်ဆို9ယောက်အစုံရောက်လာတော့အစုံနိုင်ကိစ္စလုံးမယ်ဆိုတော့ဟောသူရဲ့တေခြင်းတရားကိုဆင်ခြင်းနဲ့အာတရားမင်းစီရောက်သွားတယ်
နှလုံးသွင်းမှန်မှုအားကောင်းရင်တရားအထုတ်တာဘယ်တရားပဲဖြစ်ဖြစ်ပေါ့တည်ခြင်းတရားအပဲဖြစ်ဖြစ်ကုသတရားအပဲဖြစ်ဖြစ်သီလတရားအပဲဖြစ်ဖြစ်သမထတရားအပဲဖြစ်ဖြစ်ဝတ္တနာတရားအပဲဖြစ်ဖြစ်အရှိန်ကောင်းရင်အထက်ကိုရောက်သွားတာလို့ပြောတယ်အဲ့တော့သူတို့ကတည်ခြင်းတရားကိုဆင်ခြင်ထားတဲ့အားတွေကအရှိန်ကောင်းတော့ကြာမင်းစီကိုရောက်တယ်ကြာမင်းကြီးကမနေနိုင်တော့ဆင်းလာတာပေါ့နော်တားတယောက်တည်တာတော့မှတယောက်မှမကိုကြွေးပဲနဲ့တန်ဝေကယူနေကြတာလေအဲ့တော့ဘုံသားကြီးတဲ့မေးတာပြဟိုကသူသားရဲ့အလောင်းကိုနော်ကလပ်ပေါ်တင်ထင်းနေစီပြီးမိတွေရှို့နေပြီတမင်မီးဖုတ်နေတာလားတဲ့ကြာမင်းကမေးတာတဲ့ပုံသားကြီးတဲ့တမင်တကောင်မီးဖုတ်နေတာလားတဲ့မဟုတ်ပါဘူးတဲ့အဲ့ဒါကျွန်တော်မျိုးရဲ့သားပါဟာတဲ့အင်မတန်ဆိုးသွမ်းလို့ဒီလိုကြည်နေတာလားတဲ့တင့်မိသားစုကြည်တာတယောက်မှလည်းငိုကြွေးမှုမရှိမျက်ရည်မကျပါလားတင်သားအင်မတန်ဆိုးလို့လားမဆိုးပါဘူးလိမ္မာပါတယ်တဲ့အလုပ်တွေလည်းတူတူလုပ်နေပါတယ်ဒါဆိုရင်ကိုသားတယောက်လုံးသေးတာဘာလို့မငိုတာရောဆိုပြောတော့ပုံသားကြီးကပြန်ဖြေတယ်ဘဝတစ်ခုရတယ်ဆိုတော့မွေရေကွန်လဲသလိုပဲတဲ့မွေပြီးရင်ပေမယ်တဲ့ဖြစ်ပြီးရင်ပြက်မယ်တဲ့တရားမှန်နော်ဘဝတစ်ခုရတယ်ဆိုတာမွေရေကွန်လဲသလိုပဲတဲ့တန်ត្រာဆိုတာလက်ပတ်မှုနဲ့တွားနေတာတန်ត្រာဆိုတာမွေတည်နဲ့တွားနေတာတန်ត្រာဆိုတာဖြစ်ပြက်နဲ့တွားနေတာဒါကြောင့်ကျွန်တော်မျိုးကြီးမငိုတာပါတဲ့ကဲပုံလေးမကြီးရောတဲ့ကိုယ့်ရဲ့ตาอิญฉาเตียวลงตีตัวดาบาโลมงูราเลเตปုံนี้มาอีอ่ะบลูผีเลอ้อมเมยเนาะตะจาเมยอ่ะเลตะจาเมยอย่างเนี่ยลารามาหมอดอภูยี้อย่างเนี่ยลาราสรอกอติญภูยี้เตจม้าก็จม้าเยตาเลโหดีบัวเรก็ลาบาโลแลขอดาหมอบูเปลี่ยนบาโลเรนินาหมอบูเตลาจิงดันลาพี่รอเปลี่ยนจิงดันเปลี่ยนตัวราเตดาจ้องจนโหมิ้วมามงูบาบูเตဟုတ်တင်လေးရတော့ဘသူလဲတဲ့မေးရောတေးသွားတဲ့အမျိုးသားရဲ့တေးသွားတဲ့အကိုပါတဲ့တခြားမဟုတ်ပါဘူးသူညမပါတဲ့အေးတင်အောင်ဘာလို့မငိုတာလဲလို့ပြောတော့ငိုနေလို့အကျိုးမရှိဘူးတဲ့မျက်ရည်တွေစီကျပြီးတော့မျက်နာတွေမှုမောက်ပြီးတော့နှလုံးကွဲကြေကွဲပြီးတော့အေးအေးပြက်အစာပြက်တာပဲရှိတယ်နှလုံးသွေးမှန်တာတည်ခြင်းတရားကိုဆင်ခြင်ထားတဲ့ပုံကိုယ်ကတင်ရောဘသူလဲတင်ရောဘာလို့လဲဆိုတော့ဒီအမျိုးသားလေးရဲ့အမျိုးသမီးပေါ့နော်တင်ရောဘာလို့မငိုတာလဲဆိုတော့ကောင်းကင်မှာရှိတဲ့ဖိုးလောင်မင်းကြီးကိုမယားမှန်းသိရတဲ့နဲ့ယူပြီးပါယူပြီးပါတောင်းတယ်ဆိုတော့ယူမိုက်တဲ့အလုပ်ကိုလုပ်တာပဲတဲ့တည်သွားတဲ့ပုဂ္ဂိုလ်ကဘလောက်ထိုင်ငိုချင်းငိုချင်းနဲ့အသက်ပြန်ရှင်လာစရာအကြောင်းမရှိဘူးတဲ့ဒါကြောင့်မငိုတာတဲ့နောက်ဆုံးအိမ်မှာခိုင်းစီတဲ့ကြုံပါလေးမေးတယ်တွန်ကဘာလို့မငိုတာလဲကိုသခင်တည်တာကိုဘာလို့မငိုတာလဲဆိုတော့ကိုယ်သွားတဲ့အိုးဟာပြန်ဆက်လို့မရသလိုတည်ခြင်းတရားကထမြောက်ပြီးရှင်သန်တဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိဘူးတဲ့ဒါကြောင့်မငိုတာတည်ခြင်းတရားကိုဆင်ခြင်ထားမှာဗတ်တရားကိုဆင်ခြင်ထားပါဗျာသူတော်ကောင်းကြီးဆိုတာအဲ့ဒါလိုနှလုံးသွင်းမှန်တာဗျာရင့်ကျက်မှုဆိုတာအစိမ့်နှကံမြဲရတာတဲ့ရင့်ကျက်မှုဆိုတာအစိမ့်နှကံမြဲရတာဗျာနေတိုင်းနေတိုင်းအလုပ်လုပ်ရတယ်ပြောတာကိုယောဂီတွေနေတိုင်းနေတိုင်းထမင်းနေမစားဘူးလားစားပါရဲ့ခင်ဗျာအဲ့ဒါကြတော့အစိမ့်ကံမမြဲဘူးလားမြဲပါရဲ့ခင်ဗျာကိုနေလင်းတာကြမြဲတယ်တခါကြီးဦးမင်းမင်းတို့ဦးဇော်ဝင်းတို့နော်တခါကြီးဦးတင်အောင်လင်းတို့နေတိုင်းထမင်းနေမစားဘူးလားစားပါရဲ့ခင်ဗျာအဲ့ဒါကြအစိမ့်ကံမမြဲဘူးလားမြဲပါရဲ့ထမင်းမစားနိုင်တော့အင်ရှူဘွားလေးတို့လဖိတ်လေးတို့မုံလေးတို့မတော့ဘူးမစားဘူးလားစားပါရဲ့အဲ့ဒါကြအစိမ့်ကံမမြဲဘူးလားမြဲပါရဲ့မြဲသိတဲ့တရားကိုမြဲအောင်အားထုတ်လိုက်စမ်းမှာရင့်ကျက်မှုတွေအကောင်းလာလိမ့်မယ်ဉာဏ်တွေတက်လာလိမ့်မယ်နှလုံးသွင်းမှုတွေမှန်လာမယ်အနေအေးလာမယ်စိတ်ချမ်းသာလာမယ်လောကရဲ့ဒုက္ခပြဿနာအရှုပ်တွေကိုအကုန်ရင်ဆိုင်နိုင်တယ်နောက်ဆုံးပြည့်ခြင်းတရားတောင်ရင်ဆိုင်နိုင်တယ်ဘာတရားလူပုံသားကြီးမိသားစုကြည်ပေါ်သူတို့ရဲ့အရင်ချာကိုတိုင်းရင်တည်တာတော့မှတယောက်မှကြည်ကွဲဆုံးနဲ့မျက်ရည်ကျပူဆွေးတော့ကရောက်တာမဖြစ်ဘူးတဲ့ဗျာစင်ကျင်နိုင်တဲ့နေတတ်တဲ့တို့လေဒီနေ့တရားမယ်ဆိုတာကြိုတင်ပြင်ဆင်ပြီးသားနှလုံးသွင်းမှန်ပြီးသားပုံကိုယ်တွေအကြောက်လန့်မရှိဘူးတုံလုံးမှုမရှိဘူးတဲ့ပြိုလဲမှုမရှိဘူးတဲ့ဗျတရားဆိုတာအဲ့ဒါလိုခိုင်မာအောင်နှလုံးသွင်းထားတာသဘောပေါက်တယ်နော်ဟုတ်ပါဗျာ
တဘောပေါ့ဖို့လိုတယ်ဗျ။နာပြီးရင်လိုက်နာကျင့်သုံးရတာ။နာပြီးရင်လိုက်နာကျင့်သုံးရတာ။ကဲတခြားကြည့်ရမလားခန္ဓာကြည့်ရမလား။ခန္ဓာမြဲသလား။ဖြစ်ပြီးတော့ဘာသစ္စာရှုတဲ့ဉာဏ်ကသေတာကနှုတ်ခဏမလာတာကတစ်ခါမြင်တစ်ခါမို့တစ်ခါဆုံးသွားတာလေ။ဘုရားရှင်ရဲ့ရှေ့မှာမှာသာတိလို့တင်ញံကုန်းမှာနေတိုင်းငိုကြွေးသွားနေတဲ့ပုဂ္ဂိုလ်ကခန္ဓာဉာဏ်နဲ့ကြည့်လိုက်တာသောတာပန်တည်သွားတာပြည့်ဒါကြောင့်မြတ်စွာဘုရားရဲ့တစ္ဆာတရားအာဆန့်ရင်အာဆာသလောက်အရိယာဖြစ်နိုင်နေကေခန္ဓာမြဲသလားမြဲပါဗျာဖြစ်ပြီးတော့မြဲပါဗျာဘာတစ္ဆာဒုက္ခတစ္ဆာရှုတဲ့ဉာဏ်ကခန္ဓာတစ္ဆာတေရာကနှုတ်ခဏမလာတာကမြဲပါတစ္ဆာဘယ်နဲ့ချက်ဆိုင်ဒါဘသူရဲ့ကြိုက်ဘသူရဲ့လမ်းစဉ်ဘသူရဲ့အဆုံးမဘုရားရဲ့ကြိုက်ဘုရားရဲ့လမ်းစဉ်ဘုရားရဲ့အဆုံးအမရင်တဲလဲကိမ့်ရောလူကျင်တဲ့နိဗ္ဗာန်မရဘူးလားမှန်ပါဗျာယောဂီဘောင်သူတော်ကောင်းတို့လည်းလူကျင်တဲ့နိဗ္ဗာန်ရောက်နိုင်အောင်ဝိပဿနာတရားများကိုကြိုးစားအထောက်ကြပါလို့တိုက်တွန်းရင်းအချိန်စိတ်လို့တော်ကြအောင်ဆိုသာဓု